ပြူအေတစ်6 18ရက်9လ2005ခုနှစ်ဦးတန်းထွန်းမိသားစုဤကိုတွေ့တရားမှတ်တမ်းနှင့်တဲဆရာတော်အကြောင်း60မိနစ်တိုက်တွန်း plus တဲဟုဆရာတော်နဲ့ဘယ်လိုကြုံခဲ့တာလဲဘယ်လိုတရားထုတ်ခဲ့တယ်လဲပေါ့ဒီဟာကြီးနားလည်တယ်တဲဟုဆရာတော်အကြောင်းရဲ့ဒီဟာကြီးရဲ့ဘဝဖြစ်စဉ်နဲ့ရှင်ပြီးတော့မှာပေါ့တပြေတော်ဘက်ကတပြေတော်ရှုတော့ပေါ့ဗျာတပြေတော်လျှောက်တာပေါ့တပြေတော်ဒီအိမ်မှာနေတာအနည်း50ကျော်ပါပြီရန်ကင်းစတီကလေးကဘုံကောင်းဖရားကိုတခါတခါတော့ရောက်ပါတယ်သို့တော်လဲဆရာတော်ကြီးနဲ့မကြုံပါဘူးတနေ့ညီဝင်းခွဲလေးကရင်ပေါ်တက်လာပြီးတော့သဲဆရာတော်ကြီးအကြောင်းကိုသူပြောပြတယ်ပြောပြပြီးတော့သဲဆရာတော်ကြီးတရားကိုရေးဆရာကြီးဦးထွန်းကျော်ကျောင်းဆရာကြီးသူရေးတဲ့စာအုပ်ကလေးတပြည့်တော့ပေးသွားတယ်ပေးသွားတော့တပြည့်တော့ဒီစာအုပ်ကလေးကိုဖတ်တယ်လေအချိန်ရရင်ရသလိုပေါ့လေဖတ်တယ်ဖတ်ပြီးတော့ဆရာတော်ကြီးဖူးကျင်တဲ့ဆန္ဒတော်တော်လေးပေါ်ပေါက်လာပါတယ်နှုတ်ပေမဲ့တဲရင်လည်းမသွားနိုင်ပါဘူးအလုတ်ကယုံကတစ်ဖက်ဖြစ်နေတာအစိုးကတောင်းဝင်တစ်ဖက်သိတ်လည်းမအားလပ်ပါဘူးအဲ့လိုနေရင်ကဒီတစ်နှစ်လောက်ကြာတော့ဒီညီလေးပဲအိမ်ပေါ်ရောက်လာရောက်လာပြီးအကိုမိုးကောင်းမှတရားဝတ်ရှိတယ်ဟာဘယ်ဆရာတော်ကြီးဟောတယ်တရားမလဲတဲဟုဆရာတော်ကြီးတဲဟုဆရာတော်ကြီးဆိုတော့တပြည့်တော်တော်လေးစိတ်ထဲမှာဝမ်းမြောက်ဝဲသွားဖြစ်သွားနေနေကကဖူးကားတော့ပါဦးဟာဟာကြားလိုက်တာကွာဟာတော့ဖူးကျင်တယ်အကိုလာလိုက်ခဲ့ဆိုတော့တပြည့်တော်တကာကြီးဖခင်ကြီးရှိပါတယ်80နဲ့6နှစ်ဖခင်ကြီးอ่ะအဲ့တော့အင်္ဂလိပ်လို62ခုနဲ့အဲ့62ခုနဲ့မှာအဲ့ညီလေးအကြောင်းပြုပြီးတော့အဖေကြီးသဲဆရာတော်ကြီးရဲ့ယဟန္တာလို့ဒီလိုသိရတယ်အဲ့တော့သွားဖူးကြအောင်ဆိုပြီးတော့သွားပြီးဖူးကြညီလေးနဲ့လိုက်ဘိုးကောင်းဖရာယာဟုထောက်မှာရင်ပြေမှာပရိသတ်၄၅80လောက်ပဲရှိတယ်အဲ့ဒီအစကစား62ခုနဲ့လောက်ပါအဲ့တုန်းကအသက်ဘယ်နှစ်နည်းရှိလဲတပြည့်တော်က40ကျော်လောက်ပဲရှိသေးတာပေါ့တပြည့်တော်ကအခု82တက်ကိုဖျာတရားနဲ့ပတ်သက်တဲ့အတွေ့အကြုံပါရှိတယ်ဆရာတော်ကြီးဖူးတဲ့အချိန်တည်းကတရားနဲ့ပတ်သက်တဲ့အတွေ့အကြုံမရှိပါဘူးပရိသတ်တာပဲရှိတယ်ဘာလို့လုပ်လာလဲတပြည့်တော်အောက်ခေါ်မှာပါဖျာကဆံမြုံးမှာအောက်ခေါ်မှာရာပြတ်ပါအငိမ့်စားယူတော့လက်တော့ညွှန်ကြိုင်းပုံနဲ့အငိမ့်စားယူပါတယ်39နှစ်အကောက်ကုန်မှာလောက်သွားပါတယ်။ဒါကြီးနာမည်ဟာဥသန်ထောပါ။ဝိပဿနာကတော့မသိသေးပါဘူး။ဆရာရဲချီတော်ရင်ရောက်ပါပဲ။အဲဒါစတာပါပဲ။အဲတော့ပြိဋ္ဌာန်80ကြားထဲမှာတပြည့်တော်ကယဟန္တာဆိုတဲ့အသိနဲ့အသိဆိုတာကစာထဲမှာယဟန္တာလို့သမုတ်ထားတာကိုတွေ့လို့ယဟန္တာဆိုတော့ယဟန္တာမြောက်ပဲလို့များဖူးတွေ့ရပါလေ။ဆိုတဲ့ယဟန္တာဖူးကျင်တဲ့စိတ်နဲ့သွားတာပဲ။သွားပြီးပြည့်တော်ဆရာရဲချီတော်ရင်ကိုမရောက်ရောက်အောင်ပြိဿကြားရရနေခွင့်ပန်ပြီးတော့အဲကျွန်တော်ခွင့်ပြုပါကျွန်တော်တခါမှဆရာတော်ကြီးမဖူးဖူးပါဘူးခြေတော်ရဲ့ရောက်သွားပြစီဆိုတော့ပြိဿတကယ်လည်းဖယ်ပေးကြတယ်ခြေတော်ရဲ့ကိုရောက်တယ်ခေါင်းတော်ကလည်းခြေတော်တော်တစ်ထိအပြန်ပြန်လှန်လှန်ဖူးတယ်တပြေတော့မိမိရဲ့အသိလေးကိုဟိုတုန်းကမသိတဲ့အသိပေါ့အသိကိုရိုးရိုးပြောရရင်တပြေတော့ယဟန္တာဆိုတော့ဝိသေသကြီးထူးမယ်လို့ထင်တယ်သာမန်တန်ခေါဖူးနေရတယ်လို့စိတ်ထဲမှာဒီလိုမထင်ပဲနဲ့ဝိသေသထူးကိုထုံနေရယဟန္တာဟိုဖူးပေမဲ့မထူးမထူးတော့တပြည့်တော့စိတ်ထဲမှာကောက်ချက်ချတယ်ယဟန္တာဆိုပေမဲ့လေဖုံးကြီးလို့ပါပဲလားဒီလိုပဲကောက်ချက်ချဆရာတော်ကြီးကတော့မျက်လုံးတော်ကြီးမှိတ်ထားပလင်တော်ကစက်တီကလက်ထိုင်လေးဆရာတော်ကရက်တော်ကခြေတော့ခြေတော့တော့ကိုယ်လို့မရဘူးအပေါ်မှာခြေတော့ဆင်းထိုင်ရတယ်ကဲတကားတော့မများဆုံးပြီးတော့ဆရာတော်ကဖုံးကြီးမေးမယ်သိလို့ဖြေကြဘာဖြစ်လို့ကြားထိုင်ကလေးဆရာတော်ကမေးတယ်ဆရာတပြည့်တော့မဖြေပါဘူးပါသောတပည့်တော်ဖြေလဲဖြေတတ်ပါဘူး။ဘေးရယောဂီတွေကရှောက်တယ်။နိဗ္ဗာန်လိုချင်လို့ပါဖေ။အာတပည့်တော်သဘောကျတယ်။ဟုတ်တာပေါ့နိဗ္ဗာန်လိုချင်လို့တရားထိုင်တော့တပည့်တော်အသိကဒီလောက်ပဲရှိတာကိုဆရာတော်ကထပ်မေးတယ်။နိဗ္ဗာန်လိုချင်တာတော့ဟုတ်ပြီ။နိဗ္ဗာန်ဝင်တဲ့စိတ်တွေရောသိရလား။ဆရာတော်ပြေးတယ်။ဆိုတော့တခါတည်းဓမ္မတွေမဖြေကြဘူး။ဆရာတော်မိရှိမှာကိုတပည့်တော်ကစန္ဒစောနေ။တပည့်တော်သိပြီချင်း။နိဗ္ဗာန်လိုချင်တာတော့ဟုတ်ပြီ။နိဗ္ဗာန်ဝင်တဲ့စိတ်သိမှနိဗ္ဗာန်သွားလို့ရမှာလောကီဥပပံဒီကနေမန္တလေးသွားခြင်း ਨੇ မန္တလေးလက်မခံ ਨੇ မြေထား ਨੇ တက်စီရယထာကမန္တလေးယထာမဟုတ်ပဲတယ်မောပြေယထာဤတက်စီရင်မန္တလေးမရောက်ဘူးဆရာတော်နိဗ္ဗာန်သွားခြင်းနိဗ္ဗာန်ဝင်တဲ့စိတ်ကိုသိမှနိဗ္ဗာန်ရောက်မှာနိဗ္ဗာန်ကရုပ်နဲ့ဝင်တာမဟုတ်စိတ်နဲ့ဝင်တာဆရာတော်ဟာတကားတွေသိဆနေပြီဆန်းတော့လည်းတပြည့်တော့ဆရာတော်ရှိမှာအာယုံတခါတဲ့စူးဆိုင်နေပြီရှေ့ဘာတွေဆက်နာတော့မလဲပေါ့ကိုမသိတာတွေမကြဘူးတာတွေအခုကြားပြီ။နိဗ္ဗာန်စိတ်နဲ့ဝင်တာရုပ်နဲ့ဝင်တာပေါ့ဘူး။ပုဂ္ဂိုလ်တွေကသတ္တဝါတွေကကိုယ်စိတ်တော့ကိုမစစ်ကြဘူးရုပ်တွေစစ်ကြတယ်။ဘုန်းကြီးကတော့ကိုယ်စိတ်ကိုကိုယ်စစ်ခဲ့တယ်။
လူသေးရဲ့သေးမသေးရဲ့ကိလေသာသေး22လတိုင်တိုင်ကိုယ်စိတ်ကိုယ်စစ်လာတော့စိတ်တည်းအချထားအကုန်သိတယ်နိဗ္ဗာန်သွားတဲ့စိတ်လည်းသိတယ်ဘုန်းကြီးကမြမ20သွားတဲ့စိတ်လည်းသိတယ်လက်ပြေ6တပ်သွားတဲ့စိတ်လည်းသိတယ်လူပြေပြန်တဲ့စိတ်လည်းသိတယ်အပယ်တန်တရားချင်းတဲ့စိတ်လည်းသိတယ်အဲ့ဒါဘာဖြစ်လို့ဆိုကိုယ်စိတ်ကိုယ်စစ်လို့သောတာပန်ဆိုတာဒီယုတ်ကြီးပဲဓာတ်ကြီး၄ပါးတဂရဂံဆိုတာလည်းဒီယုတ်ကြီးပဲဓာတ်ကြီး၄ပါးအနာဂံဆိုတာလေဒီယုတ်ကြီးပဲဓာတ်ကြီးလေးပါယဟန္တာဆိုတာလေဒီယုတ်ကြီးပဲဓာတ်ကြီးလေးပါဟာတပည့်တော်သိပြီဒီတရားကတပည့်တော်ဟောတဲ့တရားပါလားတပည့်တော်ကြက်သိမ့်နေတာအဲ့တော့ဆက်ပြောဦးမယ်ဆရာတော်ကြီးကသောတာပန်သံဃာသီးဝါယင်ရှင်းနေဗျတရာဂံသံဃာသီးဝါယင်ရှင်းနေဗျအနာဂံသံဃာသီးဝါယင်ရှင်းနေဗျယဟန္တာသံဃာသီးဝါယင်ရှင်းနေဗျဆိုပြီးဆရာတော်ရက်ထားတယ်နှုတ်ပေမဲ့စိတ်ကသင်္ခါရတွေယက်နေတာဘလို့သိတယ်လဲဆရာတော်ကခတ်ထန်တန်လေးခပြင်းပြင်းကလေးပြောလိုက်အဲ့တော့ရုပ်တည်မစစ်ကြနဲ့ကိုယ်စိတ်ကိုစစ်ကြဆိုတော့ဒီတရားကတပြည့်တော့ဟောတဲ့တရားကြီးဖြစ်နေတယ်တပြည့်ကဆရာတော်ရုပ်စစ်နေတာဟုတ်အဲ့တော့တပြည့်တော့စိတ်ထဲရပဲတပြည့်တော့မပါပြီဖျားတပြည့်တော့မသိလို့ရှင်ဖျားကိုရုပ်ကိုပဲတပြည့်တော့စစ်နေပါတယ်ဖျားတပြည့်တော့ကရှင်ဖျားကိုပန်းပန်းဘုန်းကြီးဩယဟန္တာဆိုရလဲဘုန်းကြီးလိုပါပဲလားတပည့်တော်အဲ့လိုပြင်မပြီးပါပြီဖျားတပည့်တော်ခွန့်လွတ်တော်မူပါသိခန့်တော်မူပါဆိုဝင်းနေရည်တပည့်တော်ရှောက်လိုက်ဆရာတော်ဘာမှဒေါက်တာအမိတ်မရှိဘဲနဲ့ကဲနိဗ္ဗာန်လိုချင်တဲ့ပုဂ္ဂိုလ်တွေကိုယ်စစ်ကိုယ်စစ်ကြရအောင်ဆိုပြီးတော့ပရိကံပေးပြီးတရားစထိုင်ခိုင်းတာပဲတပည့်တော်တရားတစ်ခါမှမထိုင်ဘူးပါဘူးတပည့်တော်အဲ့ဒီအချိန်တည်းဟာသမထနယ်ထဲမှာပရိစိတ်နေတာပဲဆရာတပည့်တော်စတရားထိုင်ထိုင်တော့အရိယဘုံအနေထားတွေဆရာတော်ရဲ့တကားတယောက်ကနောက်ကနေလိုက်ပြီးတော့ပြောတယ်ပြောတော့အရိယဘုံအနေထားတွေသူပြောတယ်တိုက်ပဲထားပြီးတော့ထိုင်မှာထိုင်ပေမဲ့အာနာပါနာကိုတပည့်တော်မှောင်မရှုတတ်ဘူးမရှုနိုင်ဘူးရှုတယ်ရက်သွားတယ်သုံးသုံးချက်လောက်ရှုတယ်ရက်တယ်တစ်ဆက်တည်းမသွားဘူးရှုလို့မရဘူးအာနာပါနာကိုမရှုတတ်ဘူးလို့ပဲတပည့်တော်စူးစမ်းပြီးတော့အားထုတ်မင်းနဲ့50သာသာလောက်ကြတော့ဝင်သားတွေပြင်းထန်လာခြေပြက်စီကိုစူးကြီးနဲ့ထိုးထားတော့ပဲအချွန်ကြီးနဲ့ထိုးထားတော့ပဲမခံပြရနဲ့ဝင်သားပြင်းထန်တခါမှဒီလိုဝင်သားမျိုးမခံဘူးပါဘူးဘာလို့ဆိုတော့တခါမှတရားမထိုင်ဘူးတဲ့ယောဂီကိုလူစိတ်သက်သက်ဒါရတပည့်တော်လိုလဲပဲအရိယဘုတ်ပြောင်းလိုက်တယ်အရိယဘုတ်ပြောင်းပြီးတော့တရားလည်းဆက်မထိုင်တော့ဘူးခြေတော်ကလေးထားပြီးတော့လက်ကလေးခြေတော်ပေါ်တင်ပြီးဒီလိုပဲနေတော့တယ်နေတော့ဆရာတော်ကြီးကအနာရောက်လာတယ်ရောက်လာပြီးတော့ဝေဒနာချုပ်သွားပလားတဲ့ဝေဒနာချုပ်သွားပလားဆိုတာကိုတပည့်တော်ကလက်ဥချီပြီးဆရာတော်ကြီးအမိတ်ရှိတာကိုတပည့်တော်မဖြေတတ်ဘူးနားမလဲဘူးဝေဒနာချုပ်သွားပလားဆိုတဲ့စကားတပည့်တော်နားမလဲပါဘူးအဲ့တော့ဖြေလည်းမဖြေတတ်ဘူးအဲ့ဒါတပည့်တော်ကတော့ဒီတိုက်လက်ဥချီပြီးတော့ဆရာတော်ကြီးကိုဒီတိုက်နှုတ်ကလည်းမဖြေပဲလက်ဥချီပြီးတော့ပဲဖုံးနေတယ်ဒါဆရာတော်ကြီးကသဘောပေါက်တယ်တော့ဒီတကားတရားမထိုင်ဘူးတဲ့တူတယ်ဆရာဥဩပါဘူးဒီတကားကြီးဘယ်မှာနေသလဲတဲ့တကားကြီးသိလားတဲ့သိပါတယ်ဖျားရန်ကဲမှာနေပါတယ်ရန်ကဲဆိုတော့ဘယ်ပါလဲမိုးကောင်းကနေတော့နီနီလေးပါဆိုတော့တကားဒါဖြစ်ရင်ရန်ကဲမှာနေရင်တကားနီးသားပဲခေါင်းကြီးတရားပေါ်ရှိလာတယ်မှာဆရာအတတ်သင်ကျောင်းမှာတရားပေါ်ရှိတယ်အဲ့ဒီတရားပွဲကိုတကားနားဆွတ်တာအဲ့ဒီတရားပွဲကိုရောက်အောင်လာခဲ့ဖုန်းကြီးကိုယ်တိုင်တကားကိုတရားပြမယ်ဆိုတော့ငါမှားလာပါဖျားဒီပြော်လာပါပဲဖျားဆိုပြီးတော့တလားလောက်ကြာတော့အဲ့ဒီဆရာအတတ်သင်ကျောင်းတရားပွဲသွားတယ်ဆရာတော်ကြီးခေါ်ထားတဲ့အတိုက်ပဲရောက်အောင်သွားတယ်။သွားတော့ဒကာကြီးဝေါ်ပါကဆရာတော်ကြီးဖျားဒကာကြီးဦးတန်းထွန်းရောက်လာပြီဖျားဆရာတော်အမိတ်ရှိတဲ့အတိုက်ပဲသူတရားပွဲကိုဆက်ဆက်ပြဲပြဲရောက်လာပြီ။ကဲဒါရင်ဖုန်းကြီးချီတော်ကြီးကိုတက်ခဲ့ဆိုတော့ stage ပေါ်ပါပေါ့။ပလင်ကစတေ့ချ်ပေါ်ပါ။အဲစတေ့ချ်ပါဆရာတော်ချီတော်ကြီးကဒီတရားနာတရားဆုံးအောင်နာပြီးတော့တရားဟောလို့ပြီးတဲ့အခါကျတော့10မိနစ်လောက်အနာပေးပြီးတော့တရားထိုင်ကြတယ်။တရားစထိုင်တော့ဆရာတော်ကြီးကဒကာကြီးဒီမှာပဲထိုင်ဒီမှာပဲတိုင်အောက်မှာမစင်းနေတော့ဒီပေါ်မှာပဲတိုင်ဖုန်ကြီးတခါကြီးကိုတရားပြမယ်တခါကြီးဟိုမှာအောက်မှာယောဂီကြီးကြီးစန်းအဲ့ဒီမှာအဖိုးကြီးဖွားကြီးတွေရောတွေ့လားတွေ့ပါတယ်ဖျားအေးသူတို့ဝေဒနာချုပ်ပြီးကြပြီတခါကြီးဝေဒနာကြောအောင်ထိုင်ပေတော့ဆရာတော်ကအဲ့တော့ဖိုးကြီးဖွားကြီးတွေတွေ့လားဆိုတော့ကျွန်တော်စိတ်ထဲမှာဟောသူတို့တောင်ထိုင်နိုင်သေးတာပဲငါဘာလို့မထိုင်နိုင်အောင်ပါလဲစိတ်ထဲအဲ့လိုဖြစ်တခါကြီးအောက်မှာစွတ်ကြဲအင်ကြီးပါလားပါရဖျာအပေါ်ရှိုင်းကြီးချုတ်လိုက်တယ်ဆရာတော်လည်းရှိုင်းကြီးချုတ်ပြီးစွကြဲအင်ကြီးနဲ့ဆရာတော်ပဲတရားအနာကပ်ပြီးပို့တော်တာတတိယတော်က
Wayo Usi, Yogi. Chale Lady, to be a Cesare, Taina, Mayam, Taina, Mayam. A Leyangani, the Kareho, Calavia Fiasci Kudolo, the Kare, Kaugen, the Pune, Janet, Matio, the Mabe, the Wayo, Mio Pogianira, Terra, the Wayo, the Gao, Usi, the Dabbe, the Gate, Wayo, Dabbe, Dabbe. Era, Sierra B and the Anapara Sierra Kura Shubiat, Shubi. So sure, sure, sure. I don't want a very gale, nevirao. The vero tin there. Nanai, father, phone, I need my love. The vero, did it say my yogi, Bishiro. Erema, the vero, no peco. The phoebe, yay, gobby, no fella, levara. Lele, doyo. So, so, kidney, the haria. You be like the loo. Six him, a car, a povo, bobane. The povo, bobas are a pillow, povo, bobalis around. มันเปลี่ยนได้แล้วอ๋อสิทธิ์แท้มาผิดตัวแล้วเสียรอก็วินาจันทีล่ะทีนี้เราวินาเราไม่ใช่เราอุเทนน่ะบ่าวสอทีนี้เราสิทธิ์แท้มาอกลงปั่วปั่วบาเนี่ยคาถาโกเรามาบ้ามาไม่ใช่ตะละกูไม่ใช่ตะโลกูไอ้ลูกกูเทียนอะไรเพียกองบ่าเลยใจเสียอาถุดอซุบิรอดีเตียทีนี้เราไอ้เนี่ยซะพี่อาถุดอราบาเวตลอดเลยปริยนะวินาตะเผ็ดก็อลึกก็ฉิเด้อฉิ่งพี่อาไม่ท่องทันแค่บ่าวไม่แม้ทีนี้เรา มอบีโกสนิทในงูเรียกเอาตัวเลยทีนั้นเด็กมาอีเยาว์ตัวเลยมอบีมูลาชีเลยเด็กมาอยู่เรียนยาซาบีโรไทยโนราปุ๊บที่ทางสวยเลยเด็กอะไรเด็กบ้าเด็กทางล่างตัวคนเดียววันเดอไอ้ลูกวันบีโรอาทุกข์แค่รับบ้าไปแต่ที่บีโรเสียรับพี่ไอ้ชีโรยี่ซาอยากได้เจ้าอยากได้บ้าไปอะไรนั่นนี่เราจ้ารู้เสียรับพี่ไอ้เด็กเลยตัวเราเลยเย็นนี้พี่ตัวบีบ่วันนี้อะไร เพี้ยนนี่วิไอ้เราเสียรพี่ไอ้จ้าอยากกูที่บีโร่ไล่ตัวเราไปจ้าสุราที่จะกูเนี่ยมาเอ็งเสียงเดียวบ่ที่บีโร่เสียรชีโร่ยังมาเอ็งงานนี่ลุลูกค้ากูป้อนนี่ละแต่มาเยี่ยนเลยตัวตัวละจีจีบีบุยอ่ะที่บีโร่ปาบีพี่บีพี่ป้าเลยที่นี่ดีเอทีป้าเดียมาที่บีโร่ตัวอยู่ลาดูป้าไทยก็ดูป้าที่โลที่บีโร่อาทุกข์เข้าไปเอริยันที่ตัวเราเลยเสียรพี่เนี่ยยืนนี่พี่โต แต่เจ้าเองคนเส้นเนี่ยตะคุ่นเนี่ยเหล่ามาเสียเราตัวผีเราตัวผู้จ้าหมอบีมาแต่มาไม่สวยการเนี่ยตัวผู้ตัวผู้เราเสียเราพี่ยักขี้ยังไม่ใส่ไปแต่กายที่อะไรอาทุกตาตัวลีเลยอาทุกเราหัวพี่บ่าวีตาหน้าพี่บ่าวอันนี้จะกาจ้าเลยตัวที่เราความรู้ก็มันสิที่เราเชื่อที่เราเสียเราชีเราเยอะมาอาณาปานาไปชูระเดที่เราตาหน้าไม่พี่ระผู้ ที่เราอาณาปานาชูพี่อะไรที่เราตาหน้าไม่พี่พี่อะไรเนี่ยหามบ่าวบ่าวผู้คนนี้เชื่อกันมามาเยอะบ้างไหมแต่กายบ้านเราตาหน้าไม่พี่เยอะเลยอาเสียเราพี่มามาเยอะเลยไม่พี่เยอะผู้พี่บ้านสระที่เราละที่อาทุกเดชิงกาละกันเลยมันตันตัวเราบ้านเลยแต่ไหนที่เรามาเอาเงินได้บ้างไอ้เราตาหน้าพี่เลยเขามาส่วนหนึ่งพามันลุย ที่พี่รู้อาชุดเดียร์ไม่ได้ผู้ทำเพี้ยมาที่พี่รู้เจ้าเดียร์พี่ไอ้เราที่พี่รู้ผมพี่อยากสิเนี่ยพี่ที่รู้ส่วนเห็นเนี่ยโมกาวเสียเราไม่ชอบเราบูเลยเสียเราดีรู้ว่าไม่ใช่เลยโมกาวไปไหนไปเลยฮะเสียเราฮะไปไหนไปส่วนที่พี่รู้ลันตัวไปแล้วก็ที่พี่รู้ไม่ใช่อุตส่าห์ยืนส่วนเด็กไอ้ก็ไม่ใช่เราบ้าบูในสายยาวตัวบ้าบูตัวที่พี่รู้เล็กกว่าเดียร์พี่ชอบพี่ชอบที่พี่รู้เลยสิยันเนี่ยไม่ชอบเราบูส่วนเราที่พี่รู้
ော်မူပါဆရာတော်မိတ်တော်မူတဲ့အတိုင်းဒီပြည့်တော်သာနာပြုပါပဲဖေဟာသာဓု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 ခေါ်တယ်ဒကာကြီးအကျိုးတော်ဆောင်လုပ်၍ဘိုးကောင်းကဒီသာနာပြုဖွဲ့တကုဖွဲ့စည်းပြီးတော့သာနာပြုပါဘုန်းကြီးမော်ပြန်ကြွဆရာရှိတယ်မော်ပြန်ပြန်ကြွလာရင်ဒကာကြီးတို့ရန်ကုန်တမျိုးလုံးဆရာသဲကိုသာနာပြုအဖွဲ့ဖွဲ့စည်းပြီးဖြစ်ပါစေဆရာတော်ဒီလိုပိတ်ရှိအဲဒီတော့တပည့်တော်နဲ့ခေါရကဓမ္မမိတ်ဆွေ၄၅ဦးအဲသူအော်စင်ကားလေးနဲ့ပေါ့တပည့်တော်တို့ရန်ကုန်တမျိုးလုံးဆိုတော့အကုန်လုံးပေါအောင်တိမ်တဆင်းယောဂီတွေကိုသွားဖိတ်ရဖိတ်ပြီးတော့တပည့်တော်တို့တာမွေဥသိမ့်ပုံတို့ဥထွန်းချိန်တို့ဒါသဲယောဂီတွေပဲသူတို့တာမွေဓမ္မယုံမှာ၃ရက်တပည့်တော်တို့အစီဝေးလောက်တယ်အခုဘိုးကောင်းသာနာအတွက်အဲ့မှာစီဝဲလောက်ပြီးတော့တပည့်တော်အဖွဲ့စည်းလောက်ပြီးတော့ရာကုန်တမျိုးလုံးဆရာအသေးကိုသာသာပြုစဖွဲ့ပြီးတော့တရားအထုတ်ကြတာပဲသာသာပြုတဲ့ခရီးတပည့်တော်စတာပါပဲဖျားမိုးကောင်းပါ1990နဲ့တခုနှစ်ကဆိုတော့အခုအနှစ်30ကျော်ပါပြီဒီတော့တပည့်တော်ကအတွင်ရင်မူဒ
ธรรมสิริยาอุเยมองอ่ะอุทะอุบาทเวก็ดุติยาอุทะไอ้โหลตะเบี้ยรอปาลาปิ่ลาราเว้ยเสี่ยรอพญาอี้ก็เลยตะวะด้วยลงเตียฉี่เมินน่ะตะวะด้วยลงสระหมอบีอ่ะเปลี่ยนล่ะเตียฮ้อฮ้อบีพอบีเปลี่ยนจ่อตัวนอกตะเบี้ยล่ะจ่อฮ้อตะวะด้วยลงเสี่ยรอจ่อรอเล็กกูဒီမှာသာသာပြုတ်သွားပါတယ်တရားဟောသွားပါတယ်ဝိညာဉ်တွေလည်းတရားအထုတ်ကြပါတယ်တရားထိုင်တဲ့ယောဂီ3000ရာလောက်ကတော့အမြဲရှိပါတယ်တရားပွဲမှာဆိုရင်ပြိတ္တက2000ကျော်3000လောက်ကအမြဲရှိတယ်ဖေ။အဲ့ဒါတော့လျှောက်ဒီနေ့ဒီရက်ဒီအဖြစ်ဘလို့နေရာဒီမှာဟောလဲဒီတော့အခုဓမ္မယုံမဆောက်ရခင်မိုးကောင်းဖေအရှိမုံမှာဟောတော့ကသူတို့ပွဲခံတဲ့အခါမှာပွဲကြည့်တဲ့အဆောင်အဲ့ဒါခေါပကကိုအဲ့ဒီအဆောင်လေးကိုတောက်ပြီးတော့အဲ့ဒီအဆောင်လေးမှာတွေ့တော့စသာနာပြုတာပဲပွဲကြည့်ဆောင်လေးပေါ့ဗျာအဲ့ဒီကနေမှအခုအဲ့ဒီတပါယုံစသောက်တာပဲအဲ့တော့ဆရာတော်ဘုရားကြီးခန္ဓာဝင်ချတော့ပါပြီတပည့်တော်တပါယုံစောက်တော့ပါသာခရီးမှာဘယ်လိုလဲတပည့်တော်ကိုစွန်းရှိတွေ့ပေါ့တပည့်တော်တရားတရားထက်တဲ့သာသနဲ့သာနာဝေဝိစရီနဲ့ဆောက်ရခဲ့ပါတယ်တပည့်တော်ပဲသာနာပြုအဖွဲ့ချုပ်ပါလဲအတွေ့အမှုပါရာဟုတပည့်လုံးဆရာပဲခုသာနာပြုအဖွဲ့မှာလဲအတွေ့အမှုပါဒီပြေတော့ရေဦးနှလုံးကိုရွေးထားပါတယ်ဆရာတော်ဘုရားကြီးကရုံးကိုတယ်လီဖုန်းဆက်တယ်ညနေ၄နာရီလောက်ရုံးဆင်းရင်ဖုန်းရှိလာခဲ့ပြီပြီတပြေတော့အိမ်မပြန်တော့တခါရင်းနေပေါ့ငါရောက်တခါသွားတာသာသာကိစ္စတွေဆရာတော်ဘုရားအမိတ်ရှိတာတွေအကုန်နားထောင်လောက်ဆရာရှိတာတွေအကုန်ဆရာတော်အမိတ်ရှိတဲ့အတိုင်းဆောင်ရွက်ဖို့နားထောင်ဆရာတော်ကည7နာရီတစ်ချက်တည်းလောက်ကြာတော့အဲ့ဒါပြန်ကျင်သလားတခါကြီးတို့ဆရာတော်ပြန်ဆိုပြပဲဘုရားမပြန်နဲ့ဆိုမပြန်ဘူးဘုရားငါမနဲ့အာယုံပြီးမှပြန်မှာပါဘုရားပြီးရောမလဲအာရုံပြီးပါပြန်တခါလေးပြန်ကြည့်ရင်ပြန်ဟာဆရာတော်ပြန်ဆိုပြောင်းပဲပြန်ဆက်နိုင်တစ်ချက်တည်းတော့ကြီးအဲ့ဒါကားပေါ်တက်ကားပေါင်းတဲ့တခါကြီးတဲဆရာတို့ရဲ့ဆေးလေးဖုံးအဲ့ဒီဆေးလေးကိုရတခါကြီးအဲ့ဒီဆေးမင်းမပြတ်စီနဲ့နော်ကလန်းလို့တော့သွားအဲဟိုတခါကြီးကဆေးလေးပန်ရတဲ့ကားမောင်းပါတက်လျှောက်ပြန်လာတစ်ချက်တည်းတော့ရခဲ့ရောက်တာရခဲ့ရောက်တော့ဂိုရောင်နဲ့ကားသိမ့်တော့ဂိုရောင်နဲ့သိမ့်မှလည်းကားပိုင်ရှင်နဲ့အာကျဲနဲ့နှစ်ယောက်ပဲရှိကဘာရှိရဖိတ်ပြီးတော့သူကလည်းသူ့ကိုပြန်အင်္ဂလိပ်ကလည်းအင်္ဂလိပ်ကြီးပြန်ဘာသာသူ့အဖို့လိုက်ပေးတာပေါ့လေဒီပြလူတွေတော့ချခဲ့ပြီလမ်းပေါ့တယောက်တည်းကိုရောင်တော့ဖွဲ့ကားတော့ဆက်ထုတ်ထားတယ်ကိုရောင်တော့ဖွဲ့တခါကြီးဖွဲ့ကိုရောင်တည်းကားသွဲတော့ကိုရောင်တည်းလည်းကားလည်းသွဲရောဝုန်းဆိုပြီးတော့ရှပ်ပြီးကျိုးသွားကားရှပ်ပြီးကျိုးသွားအေးဒီဆေးလိတ်မိမငိမ့်အောင်တောက်ဆိုတာအဲ့ဒါပဲဒီတော့မှအထိပ်ပဲပေါ်တယ်ဟာဥစ္စာကျော်သွားဥသာထူကြီးတဲ့ဆရာတော်ကြီးဆေးလိုက်တော့ပဲအဲဟုတ်တယ်ဆရာတော်ကြီးဟုတ်တယ်ဥဆန်ကျော်ဦးလားတခါကြီးဟုတ်ကားပါရှင်ဆုံးသွားချပြီဒီတော့ဒီလေးကရောက်ကနေရောညပဲဟိုတလောကဥမောက်လေးကဥသာထူရဲ့တဲ့ဥသာထူလည်းပဲကြီးလာပြီအိုးလာပြီတာနာသမိုင်းလေးတစ်ခုလောက်တော့ရေးခဲ့စားမှဆရာအဲ့ဒီမိုးကောက်ပါသာဘယ်လိုစပေါ်တယ်ဆိုတော့သမိုင်းမှာတာလေးတစ်ခုတပြေတော့ရေးပြီးပေးထားတယ်လဲခုဆရာတော်နဲ့ပတ်သက်တဲ့ပုံတော်တွေစံတော်တွေဘာကြီးရှိတယ်လားဆရာတော်ကြီးပုံတော်တွေကအများကြီးပဲပြန်ချနှိမ့်ဆက်လို့တပြေတော့သတိမထားမိဘူးဗျခြားကလဲဦးတယ်ဗျလဲဦးတော့တချို့ပုံတော်တွေကပြစ်တယ်ဗျတော့ပဲပုံတော်တွေရှိပါတယ်ဒါဆဲဆရာတော်ကြီးရတ်တော်ရတ်တော်ရတဲ့အကြောင်းလည်းပြောပြလိုက်ပြီဒီရတ်တော်ကဆရာတော်ကြီးမန္တလေးတရားပွဲကြွားတယ်မန္တလေးကဒီနေ့ပြန်ရောက်မယ်ဆိုတော့မိထားဘူးတိုင်းမှာတပြေတော့ဆင်းကြော်တာဒီလိုစိတ်ထဲမှာရတ်တော်အစ်စ်လူချင်းတော့ရတ်တော်အစ်စ်တခုတော့ဝဲတယ်ဝဲပြီးတော့အိမ်မှာပဲဆရာတော်ကြီးပုံတော်ကိုရှောက်တယ်ဒီရတ်တော်အစ်စ်ကိုတပြေတော့ဆရာတော်ပြောက်လှူပြစီဖျားဆရာတော်လက်ခံတော်မူပါဖျားတရားတော့ရတ်တော်အဟောင်းကိုတပြေတော့စွန့်တော်မူပါဖျားအဲ့လိုပဲဒီပါရှောက်တယ်အိမ်မှာရှောက်ပြီးတော့မိသားဗုဒ္ဓကိုတော့ကြိုတယ်မိသားဝဲလာမိသားဝဲလာတော့တခါတော့ဗရိဘောက်ကတည်းတပြေတော့လှပ်ပြီးကလိုက်တာဆရာတော်ကြီးဖျားဒီရတ်တော်အစ်စ်တပြေတော့လှူပါတယ်ဖျားဒီကတော့ဘာမှမရှောက်ဘူးเออเอดกาพอยโบชาบซิอุเมเตงอ่ะหนีซ้องกัดตู้ไอ้เป็ดตัวละแล้วเสียรอพญาหนีซ้องกัดอาลุปีอาเกรุเนี่ยช่วยบาซาปีปลาจั่วเมเตงอ่ะดีอ่ะดิด่าไรอุเมเตงอียานี่ออกเซลาอุนันดิยะเสียรอยะอบ้ารอเมเวอุนันดิยะพ้องยี้ยัดดอกเวมาเลยยัดดอกอหองยัดดอกอหองด่าตะกาหลุท่าละอติฮะมาสิริกาเรมาพญาตั้วอยู่จีดิโอลาปีย่อตะกาပေးခဲ့ဆရာတော်ကြီးဒီခုံရုံးကတ္တမပဲနည်းနည်းပြောပါပါခုံရုံးတည်တာကကြက်ကလားဆရာတော်ကဆရာတော်ကြီးကတရားဟောတဲ့အခါမှာဗျို့တို့ဗျာတို့လူစကလုံးတွေသုံးပြီးတော့လောကီလူသားတွေသုံးတဲ့စကလုံးတွေသုံးပြီးတော့ဟောတဲ့အကြောင်းနောက်ပြီးတော့တေဝိသပတ္တဆိုတဲ့စိုက်ပုတ်ကြီးနဲ့ဟောတယ်ဆိုတဲ့အကြောင်းအဲ့ဒါကြီးဆွဲချက်တင်တယ်ခုံရုံးမှာဖာကုဆရာတော်ကအဘဘာပြီခုံရုံးဥဒ္ဒတန်လေတော်ကဆရာတော်ကလည်းအဖွဲ့ဝင်အဲ့ဒီတော့ဓမ္မစရိယဦးအေးမောင်နဲ့ဦးစိန်ကိုကတန်လျေတော်ကဆရာတော်ရှိကိုပြေးတယ်။တဲဆရာတော်ကြီးကိုပရိယတ်တဲ့
မေးရင်ဆရာတော်ကြီးကပရိယတ်မှာ6ကြားတော့မဖြေထားပါဆိုတော့တန်လျတော်ကဆရာတော်ကြီးကိုသွားပြီးလျှောက်တယ်ဘယ်လိုဖြေရမလဲဘယ်လိုလုပ်ရမလဲအရှင်ပြားမေးရင်ဘာမေးမှလဲဒီလိုပေါ့တန်လျဆရာတော်ကလူပေးဘယ်လိုဖြေဖို့လဲသင်ပေးလိုက်တာပေါ့ဆရာတော်ကဝေးမောင်တဲ့ဥစိန်ခေါ်ကသဲဆရာတော်ရှိပေါ်ပြီးသွားကြမေးရင်ဘယ်လိုဖြေဘယ်လိုဖြေဒါကိုသူဆရာတော်ကိုသင်ပေးမယ်ပေါ့ဘာဆိုပရိယတ်လည်းဟာကိုအဲ့တော့ဆရာတော်ကသူတို့နှစ်ယောက်လာတာကိုသိမ့်နေကနေမြင်လိုက်ရသိမ့်ထဲမှာလည်းယဟန်ကရှိနေတယ်မြင်လိုက်တော့သွားဟိုတကားကြီးတဲ့ယောက်ကိုကြောင်းသင်ကနေစောင့်နေလို့ပြောလိုက်ယဟန်ခံပြီးဥစိန်ကြွလာတယ်နောက်ဆရာတော်ကြွသွားတယ်ခရီးရောက်မဆိုင်ပဲသူတို့ဘာမှမလျှောက်ခင်ပဲဆရာတော်ကတခါကြီးတော့ဘာမှပိုးမနေနဲ့တဲ့သူ့ဟာသူပြီးသွားလိုက်ပဲတဲ့ပြန်တော့တဲ့ဆိုတော့သူတို့လည်းမလျှောက်တော့ဘူးအဲ့ဒါတော့ကာကာရှိဦးဝေးမောင်ရှိတဲ့တစိကြဘုရားပတ္တယဟန္တာဆိုတဲ့ဆိုင်းပုဂ္ဂိုလ်ကြတော့ဘဒူရီကဆွဲတာလေတရားပေါ်ကြည့်ပါလေဘဒူရီကဆွဲတာသူ့လိုလျောက်ပြီးသွားတယ်ဆိုတာကဘာမှမကြဘူးဘုချုပ်ကြီးနေဝဲကအောက်ဘမပြီးအထက်ဘမပြီးခုံယုံနေဖြတ်သိမ်းလိုက်သည်ကျင်ကြာချက်ထွက်တာဖြတ်သိမ်းလိုက်သည်ဆိုအလိုလိုပြီးသွားနှုတ်မဲနောက်ခေါင်းယုတ်ပြန်ဖွဲ့တာပါတာတော့ဒါတော့တတိယပဲဆရာတော်ကြီးခေါ်တယ်တရားသည်တရားစီတရားမှဖြစ်တဲ့တွေ့ဆရာတော်ကြီးဆက်လက်ဟောပါခေါ်နိုင်ပါတယ်ဆိုပြီးဆုံးဖြတ်ချက်ထွက်တာပြန်ဟောတယ်ဘာရဲ့ဒီသမီးလေးတရားရှင်ဝေးတဲ့အခါမှာတွေ့ကြုံရတဲ့ဆရာတော်နဲ့ပတ်သက်တဲ့တွေ့ကြုံကြီးနည်းနည်းပြောပါပါတတိယတော့မှာအဲ့ဒီချိန်မှာသာသမီးကသမီးကြီးပဲ6ယောက်ပဲရှိတယ်သားအကြလေးမထုံကားဘူးဆရာတော်ကြီးဖရာရဲ့တရားကိုလည်းတတိယတော်တို့အမေဖရာတော်တော်လေးအာထုတ်နေကြတယ်ဆရာတော်စိတ်ချဲပါသားယောက်ျားလေးများပါလာရင်တဲကောင်းပါပဲဆရာတော်ဖျားကြီးကဲ့သို့ယဟပါကိုတွေ့ပြီးတော့ဆရာတော်ဖျားကြီးလိုပဲခொနကတရားတော်များကြည်ကြံအထုတ်ပြီးတော့ဒီသားယဟလေးရဲ့တရားများတို့နာကြသွားရင်တဲကောင်းပါပဲဆိုတော့ဆန္ဒတော်တော်လေးပြင်ခဲ့တယ်လက်မဲ့သမီးလေးပဲရှိတယ်ရှိတော့ဆရာတော်ကြီးတရားအထုတ်ရင်အထုတ်ရင်းနဲ့စိတ်ကလေးတွေဘယ်လိုဖြစ်လာလဲဆိုတော့ဝိုးဝိုးသမီးတွေလည်းဖျားရှင်တော်များကြီးလက်ထက်တုန်းကအမျိုးသမီးတွေပဲရဟန္တာထေရီတွေရှိကြတယ်အဓိကကတော့စိတ်တဝိသုဒ္ဓိဖြစ်ဖို့သာတကိကပဲမိမယောက်ျားရယ်လို့ဒါအဓိကမဟုတ်ပါဘူးအဲ့တော့စိတ်တဝိသုဒ္ဓိဖြစ်အောင်ငါသမီးလေးတွေရှိတယ်ဒီသမီးလေးတွေစိတ်တဝိသုဒ္ဓိဖြစ်အောင်တို့ဆရာတော်ကြီးရှိမှတရားအထုတ်ခိုင်းမယ်သီလရှင်လေးတွေဝတ်ပေးမယ်ဆိုတော့ဒီစိတ်လေးတွေပေါ်တယ်ပေါ်တော့သမီးအကြီးဆုံးသူက၈တန်းမှာအခုအသက်50ကျော်ပါပြီအဲ့ဒီသမီးအကြီးဆုံးကိုမေးတယ်သမီးသီလရှင်လေးဝတ်ပြီးဆရာတော်ကြီးကြောက်မှာတရားဒိဋ္ဌံဝင်မလားဟာသူကလည်းလိုလိုကိုပဲသပင်းကလည်းကောက်လိုက်တာသူတို့ခေတ္တကသပင်းကရှည်ရှည်ပဲထားကြပါတယ်အခုလိုသပင်းတူလိုထားတဲ့ခေပုပ်ပါသူဒီသပင်းလေးကိုခေါင်းထုတ်ရဲရဲတာကိုတပြည့်တော့စိတ်ထဲမှာချီးကျုလို့မကုန်ဘူးအောင်ပလိလွန်လိုက်တာသူလုံးဝဆရာဟိုသမီးသီလရှင်ဝတ်ပဲဝတ်ပဲဆရာအဲ့ဒီသမီးလေးနဲ့နောက်အခုဒီမှာလက်ရှိဒုတိယသမီးမျက်စိမမြင်ရှားပါဘူးပြန်ပြသမီးတယောက်ရှိပါတယ်အဲ့သမီးရဲ့ငယ်တယောက်ကသမီးသုံးယောက်ပဲမှာသီလရှင်ဝတ်ပြီးတော့တရားအထုတ်ကြတယ်အဲ့ဒီသမီးအကြီးကစပြီးတော့တရားအထုတ်တဲ့နေ့မှာတခါမှတရားဆိုတာသူမသိဘူးနော်အားလည်းမထုတ်ဘူးပါဘူးတဲဆရာတော်ဖျားကြီးကြွလာရင်တော့မိသားစုသွားဖူးကြတယ်သို့တော့တရားအထုတ်တဲ့ပိုင်းကြတော့သူတို့အိမ်ပြန်ကြတာပဲအဖေနဲ့မိသားတရားအထုတ်ပြီးကြိုင်းခဲ့တာပေါ့အဲ့ဒီသီလရှင်လေးက၃နာရီစခန်းစထိုင်တော့တာပဲဟုတ်က၃နာရီဒိဋ္ဌစခန်းပြင်မယ်ဆရာတော်ဒီလိုလေတခါကြီးနဲ့ဓမ္မကြီးကသဘေးသီလရှင်ဆရာတော်ကြီးစကားက၃တိုင်စကားပဲသို့တော့ကိုယ်နိုင်သလောက်အဋ္ဌိဋ္ဌယူတနာကြီးနိုင်ရင်တနာကြီးပဲအဋ္ဌိဋ္ဌယူသဘေးတခါမှတရားမထိုင်ဘူးဘူးနော်အဲ့တော့၃တိုင်အဋ္ဌိဋ္ဌယူပြီးတော့အဋ္ဌိဋ္ဌမပြည့်ရင်မကောင်းဘူးအဲ့တော့တနာကြီးအဋ္ဌိဋ္ဌတနာကြီးကသရာတက်ရဲ့ဆက်အာထုတ်တဆက်လက်ဆရာပြစ်စားမရှိပါဘူးဆရာလေး၃တိုင်ပဲထိုင်ဆရာတော့သူ၃တိုင်ပဲအဋ္ဌိဋ္ဌထိုင်အဲ့ဒီသမီးကထိုင်လိုက်တာတခါမှတရားဆိုတာကိုနားမလည်တဲ့ကလေးအာနာပါနရှူတာကလည်းတပြည့်တော်နဲ့တခြားစီပဲသူကပါရမီရှင်ကိုရှူလိုက်တာလေအရှူလေးကလည်းကောက်လိုက်တာမှန်လိုက်တာတပြည့်တော်တို့ရက်ကြကြအချိုးကြကြတခါတိုင်းရှူသွားတာတိတ်ပေါ်တာပဲတပြည့်တော်တို့သုံးတိုင်းစကားပြေတော့တပြည့်တော်တို့တရားဖြုတ်ပြီသူမဖြုတ်ဘူးကြောက်တိုင်းကြောက်ခဲလေးလို့ပဲတခါတည်းမမကြီးထိုင်နေတာအာနာပါနလည်းရှူနေတာပဲဟာဒီသမီးတို့တော့ထူးတယ်သမီးပဲဘေးကဆရာတော်တွေကလာပြီးတရားပေးသူလည်းရှုနေတော့နောက်ထပ်တဏှာကြီးလောက်ကြတော့သူတဖြည်းဖြည်းတဖြည်းဖြည်းရိုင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 ်းပြီးတော့နောက်ဖက်ပဲလဲလာသွားတော့သူတို့ခေါင်းလေးချပြီးတော့အဲ့တော့မှသူဝေတာချုပ်သွားတာပါဝေတာချုပ်သွားတော့တရားပြတဲ့ဆရာတော်တစ်ပါးကသီလရှိလေဘယ်လိုပြတရားကိုတွေ့တယ်လဲဆိုတော့သူကအာသုဘကမ္မထံရှုနေတဲ့ကလေးကို
ตัวอาตุบากรรมฐานซะบิပြောတော့ล่ะทีนี้เราไม่จ้าผู้เอริเฉิงมาเตยเสียรอพญาจีก็อาตุบากรรมฐานไม่ไปได้กูเวนากรรมฐานไปทีนี้เราเวนากรรมฐานเนี่ยไปตั้วนี่ล่ะนังกรรมฐานไปอาตุบากรรมฐานไม่ไปเอริตะมีอาตุบากรรมฐานยะปีได้นอกไปมาเสียรออีอาตุบากรรมฐานซะรอล่ะตะมีซะซ้องนี่ตะมีอะกูก็ ตุ๊กหยอดทางก็ตุ๊กเมียนาตุ๊กหยอดทางเสียร้อยชื่อกูขอว่าตะไคร้ขอตัวเสียร้อยอยู่ตัวหยอดทางเสียร้อยตุ๊กตุ๊ดด้วยกรรมฐานนี่ตุ๊กหยอดเสียร้อยอย่าบ้ามาไม่ผิดยาจ๋าเสียมาเตียอาถุเยดีกรรมฐานไปอายุปิวอ่ะดีกรรมฐานไม่ชื่ออ่ะเดี๋ยวมาเปี่ยวสิน่ะโกยาได้กรรมฐานกูเปี่ยวสิน่ะภาคเตียอาถุบ่าเปี่ยวสิน่ะเนี่ยภาคเตียอาถุปี้เยนี่แหละปี้ดาเนี่ยพุ่งจี้สิลาช่าวบ่าด้วยเลยสรอกเสียร้อ
ပထွေရသူပါပထွေတေသောအဘောဝါရောတခါတကြီးလေးပါအသူပါဟိုတကြီးလေးပါအမြင်ဓာတ်ပေါက်သွားပြီတကြီးသူကအမြင်ဓာတ်နဲ့သွားတာတကြီးလေးပါအမြင်ဓာတ်ပေါက်သွားပြီဒီသီလရှင်လေးသူသွားမဲ့ဘိဗံနဲ့သူသိနေပြီအဲ့တော့အရိယာလေးကိုမွေးထားတာတခါကြီးတို့တကမကြီးတို့အမှန်ပြပါတယ်ဒါအရိယာလက်ဖန်ကခွဲစီပြီအိမ်ပြန်တော့မယ်စကြရက်ကိုဗျဆရာတော်ကြီးဖျား
နှစ်ဖက်ကတပြေတော်လည်းခွင့်စီပြီဒီသီလရှင်လေးလည်းကြောက်ပြန်တက်ရတော့ပဲအဲဒါသီလရှင်လေးလည်းဒီနေ့ပဲလူဝင့်လဲပဲဖေဟာနှစ်ဖက်ကတပြေတော်တို့မိသားစုပြန်တော့ပဲဖေဟာရှောက်ပြီသူကတပြေတော်တို့ရှေ့တက်ပြီးတော့ဆရာတော်ကြီးရှေ့အနာကိုရောက်အောင်သွားပြီဒီပြေတော့လူဝင်မလဲတော့ဘူးဗျာသူကအဲ့လိုရှောက်ရှောက်တော့ဒကမကြီးကမျက်ရည်တွေကျပြီဒီတော့ဆရာတော်ကြီးကကဲတပည့်သီလရှင်ကလူဝင်မလဲတော့ဘူးတဲ့ဒကာကြီးနဲ့ဒကမကြီးဘာရှောက်လဲတဲ့ပြောတယ်ဆရာတော်ကလည်းဆရာတော်သမာဓိကြီးနဲ့ဆိုတော့ကိုယ်ကလည်းမရှောက်တတ်ဘူးဒကမကြီးကတော့မျက်ရည်တွေကျနေပြီဘာလို့သူသူပြီးမထွက်တော့ဘူးဆိုတာဟုတ်နောက်တော့တပြေတော်ကတခါတည်းရှောက်လိုက်တယ်ဆရာတော်ဒီသမီးလေးကသုပ္ပါရမီနဲ့သူ့လာတာတရားထိုင်တာကတပြေတော်နဲ့ဒကမကြီးကရှေ့ကရောက်ပါတယ်လို့ပဲပဲတရားလမ်းကြောင်းကိုရှေ့ရောက်နေတာသူကကြော်တက်သွားပြီတပြေတော်တို့သူ့ပါရမီရောက်ကြော်တက်သွားပြီအဲ့တော့ဒီသမီးရဲ့ပါရမီကိုတပြေတော်မတားလို့တော့ပါဖေဟာသူလျှောက်တဲ့တိုင်းပဲတပြေတော်သာရု၃ချိန်ခေါ်၍ဆရာတော်ကြီးကြောင်းမှာထားခဲ့ပြီဖေဟာကဲသာရုခေါ်မေးကြီးဆိုပြီးသာရုခေါ်ပြီးတော့ထားခဲ့တယ်အဲ့ဒီသီလရှင်လေးအဲ့ဒါအထုတ်တော်တာပေါ့သူကခုနကအတုပနဲ့လာတဲ့ကလေးကိုအတုဘကအမတန်အမြင်ဖန်တော့ကလေးကိုသက်သုံးတဲ့ကိုအတုဘကိုကစားစရာလို့ဟိုးသူတို့ဘာကြီးယောဂီဖိုးကြီးတွေဘာကြီးဘာမှမပြောနဲ့နော်ဘာကြီးရောအတုဘကမတန်တင်ပြီးရှုပ်ပြီးမီးရှို့ပလိုက်ပဲအဲ့လိုပြောတာအဲ့ဒီလောက်အမြင်ဖန်တာတမာရီကလည်းကောက်ရတာဒါသူပါရမီပါဗျာသီလရှင်ကဟိုအနောက်မှာရေကန်မှာပတ်ဆော့ခြင်းတဲ့အကြောင်းကိုပြောပါလားဆရာတော်ပဲမှာကြာကန်ဆိုတာရှိတယ်ကန်ကြီးပေါ့ဂျာပန်နေတဲ့ပေါ့ဆရာတော်ပညာထုတ်ထားတယ်ကြာကန်ကိုဘလို့မှမသွားရအဲ့လိုပညာထုတ်ထားဒီတော့ဆန်နေတနေဦးလေဆိုသီလရှင်အောင်မှာရှိနေတာ။ဆန်နေဆိုသွားပြီ။ရောင်းကနေဝဆင်းတာတဲ့ခါနဲ့တန်းသွားတာပဲ။ဆန်နေတနေဦးလေနေ냐အိတ်တရားထိုင်တနေနာနေဦးလေစော်ကြီးပြန်ရုံတက်။ဖုံရောက်တော့သီလရှင်ကြီးတွေကဒကာကြီးနဲ့တမွားကြီးမန္တရထေရီမနေ့ကကြာကန်သွားတယ်။သူတော့ဝိုက်တန်ကြတယ်။ကြာကန်ကဆရာတော်ကြီးကပြင်းတတ်ထားတယ်။ဘလို့မှမသွားရဘူးဒီကြာကန်ကို။အဲ့ဒါသူသွားတယ်။ဆိုတော့ဟာဒါဖြင့်မေ့ကြည့်ဦးမယ်တပြေတော့ဆိုပြီးတော့တပည့်သီလရှင်ဝိညာဉ်ကြာကံသွားတယ်ဆိုဘာဖြစ်လို့သွားတယ်ဆရာတော်ကြီးကကြာကံဘလူးမမသွားဘူးသူပြင်ကြထားတာတပည့်ဘာဖြစ်လို့သွားတယ်တပည့်ကဆရာတော်ကြီးလျှောက်ပြီးမှသွားတာတဲ့ဟာဆရာတော်ကြီးလျှောက်ပြီးမှသွားတယ်ကပြောပါဦးဘယ်လိုလျှောက်လဲတပည့်ကသိကြာကံသွားကြတာတဲ့အဲ့တော့ဆရာတော်ကြီးတပည့်ကမရေကသွားလျှောက်တယ်တဲ့ဆရာတော်ကြီးဖျားတပည့်တို့ကြာကံသွားကြတယ်ဖျားဆရာတော်ကြီးကအိစိတ်ကိုရင်လေးရှိသေးတယ်အိစိတ်ကကိုရင်လေးကိုရင်သွားလှေသွားခါကြီးလိုက်ပို့လိုက်ကြာကံဆိုတော့ကိုယ်လေးရစီနဲ့လိုက်ပေါ်ပါကိုယ်လေးနဲ့သီလရှင်လေးကြာကသွားကြဖုံကြီးကလှေကားပြီးပို့ခိုင်းလိုက်တာဆရာတော်ကတော့တပြည့်တော်ကဒီလိုမသိပါဘူးဗျာသီလရှင်ကြီးတွေကတပြည့်တော်တို့ဝိုက်တိုက်နေဗျာဆရာတော်ကကြာကအောင်မသွားဘူးလို့ပြင်းပြထုတ်ထားတာဒီသီလရှင်ပြည်မင်းကကြာကသွားတယ်ကြာပန်းနေလဲခူးလာတယ်ဆရာအဲ့ဒါဆရာတော်ဖျားကိုလာလျှောက်တာပါဗျာသီလရှင်လေးမေးတော့ဆရာတော်ဖျားကြီးခွင့်ပြုချက်ရလို့သွားတာဆရာတော်ကြီးသွားလျှောက်တော့ဆရာတော်ကြီးကကိုရဲကိုလိုက်ပို့ခိုင်းတယ်အဲ့ဒါပြည့်အဖေကြီးဟုတ်မဟုတ်သွားလျှောက်ပဲဆိုလာလျှောက်တော့ပါဖေ။ဟုတ်တယ်တကားကြီးတဲ့။သွားကြမှာပေါ့တဲ့။သူတို့ကစားခဲ့တယ်ဗုဒ္ဓလောကံတဲ့။ဒီတော့သူသွားကြမှာပေါ့တဲ့။အဲ့လိုလေဆရာတော်ကြီးပြောဖူးတယ်ဖေ။အဲ့လိုနေလာတာဆရာတော်ကသွားလေရတခါတည်းဒီပီလက်ရှိလေးပါသွား။ဘဝပြည့်တပြည့်လုံးခေါ်သွားတာ။ရောက်တဲ့ဒေသပွားဒီမှာကြီးစံ73နှစ်တပြည့်လေးကျောင်းနေတယ်။ကိုကျောင်းကထွက်ပြီးဘုန်းကြီးတရားအထုတ်နေတာ။အတုဝကပ္ပထံအဲ့ဒါကိုမထွက်တော့ဘူးအဖေနဲ့ဘေးကသာရုခေါ်ပြီးထားခဲ့ပြီအဲ့ဒီအငယ်သီလရှင်သာသနာကဒီသမီးပြုသွားတာပဲဗျာသီလရှင်သာသနာသူ့အကြောက်ခံ၍ဟာဆရာတော်ကြီးပြလိုက်သီလရှင်လေးလေးငါးပါးပါလာမတိတ်သာဆရာလေးတော်တပ္ပဒိန်နာနောက်ကြတယ်သမီးအရင်ကြပြီးတော့သီလရှင်လေးပြီးပေါ်လာကြတယ်သီလရှင်အငယ်သာသနာသမီးကစရဲ့အကြောက်ခံအဲ့တော့ဆရာလေးတော်တပ္ပဒိန်နာအိုးရဲ့လူဝင်တဲ့သမီးနဲ့မန္တရထေရီသမီးဘွားကမန္တရထေရီမန္တရထေရီတို့ဘွယ်သမီးသီလရှင်ဝှချင်းတဲ့သီလရှင်ဝှချင်းတဲ့တခါအတက်ပူစားနေတာပဲအဖေနဲ့အမေကိုပြောအဖေနဲ့အမေခွင့်ပြုရင်အိုးလုပ်ပေးမယ်အဖေကတော့ခွင့်ပြုတယ်အမေကခွင့်မပြုရှင်ဘူးဘာလို့ဆိုအဖေကနောက်အိမ်တောင်ကိုအမေကခွင့်ပြုခြင်းကြောက်ဆရာမသည်ဆရာအောင်ပြီးပြီအဲဒီတော့နောက်ဆုံးကြတော့သူ့ဖေကဥခေတဲရောက်ပြီပဲတဲရောက်ဆုံးတဲယူကရောက်ပြီပါပဲတော့အဖေအရင်နဲ့ပဲနေရတော့ဘူး။ Okay အေးဆရာလေးဆန္ဒကိုမပေးပါနဲ့။သူလှုပ်ချင်啊ပြုတ်ချင်啊ပြုတ်ပေးလိုက်ပါ။ကဲဥသန်ထုံပဲတာဝေယူ၍ပြုတ်ပေးလိုက်ပါတော့။ဥသန်ထုံအလိုက်ပြီ။ဆိုတော့ညတွင်ချင်းဝင်းသာအားရပဲ။န
Now today they are passing that show. Yesterday you went some show, but so today mama said alone. Today our mom saw Charlie. I'm going to tell you movie. Our mom saw that girl boy. See that? That guy. He saw that girl. That girl who buy beer. That is Charlie. What so? Yesterday you be show that. Show beer. Now today they are passing. Today show will be like. That is Charlie. What am I saying now? But tomorrow also day time. Anakami masih tua rabe, siaro uzi naro. Tapi roga apa macam dia jahbi, tiada sini dorma dina, tiaru dia ambil jahbi. Soro, ari cima, mana dah tinggal, dulu leh tua. Korongga, tiada sini buat ni nikah macam soro, macam ini kan biaya jahlo. Agak lumba leh macam soro, kan macam ini biaya jahbiang. Malah sih cuma ni. Di bawah ni berkarai di yuna, sari cawsih jenah. Lewat leh mau nampi orang cah, karai ni aja. Tapi lewat leh ro, cawbian ni mepo. Tapi uo bawa cawbu leh dah. Tapi ro bawa cawbu dia. Tapi ro ada nenama lewat leh ro macam apa? Ada uo bawa galak, kelinci sih masuk. Tua cah ni caw leh dah. Kelinci ngai badi leh piah, sari leh sih masih um piah. Tua caw ni ni jenah. Tapi ro piah leh piah, tu piah ro macam cawbu piah. Serok serok ya. Tidak sih, nanchan dah utarai par. Tuh wujud tu sabar. Tidak mih ya, ni panga. Jadi doa mati, nalu ni dekat gunung mai. Siapa ikurai? Tidak sih, serva juga terima. Mana dah teri, nampati. Nasi lina, naibie dekat. Dapat mauzong dekat. Eh, ni panga, wemeh sesa mah. Di ni ya, kau naiklah, pengan ni, kasih ni, tidak sih jadi, tahu tak? Tidak sih ni laku. Mana dah teri ya? Pudong wa pide, wena piang pide. Jemaah yang mati hati ini, jauh di tepi lo, lebar eh. Siapa ini tua siapa tu, siapa ia, tengah ini tengah masih piang pula, jauh keliru piu piu pula. Siapa era lapu eh, tuh lo tu jauh jantar apa? Benda walau bukan lah. Tengah jauh jauh, ni wala jauh piang dia lau. Nampak tak? Si dama guru ni awal ni, na, si dama guru ni awal ni. Salah cerita tak kah mampu tu, nado mili, tapi ya salah tak kah mampu cipta lah. Tapi saja saya malu buat. Jauh masih ada lagi dia kau ni kau jauh tua bi. Eri lah tu mari kau mana? Dah logi. Di logo dia tu mari ya. Amat dah. Di kau cipta. Kau ni dah ibu awal. Tuh luduan lu siapa yang kau ni? Luduan ni aku jauh ni pelar. Tuh dia ni babi piar. Piao piao jin ni jalar. Serasa tuh piao piao cuci cuci. Mama piar. Nama siapa siapa dia? Tangguh ya ya lah ye. Feng oh lay lah ke, Fei Yisang ni mah. Fei Yisang ni segala macam siapa orang pujuk ke. Pau Yisang ni mah dah berjam pau. Tapi orang kata, mana mah? Kata tu dia lah sih wujud sah. Tangan orang ni yang mah. Siapa Fei Yisang ni dah mulu pujuk ni dah tengah ni. Fei Yisang ni pujuk yang mah. Jadi jangan tua tapi. Nampak mah? Belu tangan orang ni mah. Berasa iya le tangan orang ni suruh ye. Kata tu dia lah lah jila. Tapi orang kau aku tu lah, no? Kau siapa Fei Yisang ni kau macam ye bu? Macam ye bu? ตีรู้ว่าโหรงว่าเสียเดือดเลยต้องมาบ่ทายไปบ่ทายเยี่ยมเสียรอยต้องมาดิโอมันจะเจ้าเด็กข้าล้านล้านไปดีเลยไอ้เหรอเสียเลยโดนรบาดเองนะลากาบีมันใส่ตัวบีโซเรตเรนี่ยาร์โอ้เฮ้ตัวบีเจ้าเสียเลยตัวบีไหมเสียรอยต้องมาเมียบุรีเสียเลยโดนรบาดเองนะกูบิวไปเรื่อยเสียเลยโอ้กูตัวบีรู้เพี้ยนนะกูตัวบีเสียเลยโอ้มันได้ได้เทียรี่เย่หน้ากากกูตัวเมียเมย์ตัวเปลี่ยนเลยไหมเสียบีรู้ไอ้เจ้าหนุ่มเลยดีกว่าเสียรอยยังเด็กรู้ แต่ก็เราเสียเราอย่าถ้าก็ต้องมีเจ้าจ้าบีบลาจ้าบีบาบีพี่กูเรียกมาชี้เลยตัวเรไม่เจนอะไรกงสยามไม่เลยที่เราไม่บอกตัวเราเสียเราอยากคุยอยู่ไหนบีตีนี่บีนึกไม่เป็นแต่ก็มาอีกวันวันเลยเดี๋ยวกูเรียกเด็กเด็กมันจะไหนบีอะไรเสียเลยเอาไปกันอีกอย่างลาบีน้ำว่าไปด้วยจ้าบาสูโซบีจะเปลี่ยนละเสียเลยไม่เล่นเว็บบ้าอะไรเนี่ยมาเว็บนี่ก็เตรียมใจบ่เฉย จ้าเราถ้าการีถ้ามาเรียบเรียนทั่วจ้าเราเจ้ามาอากงเราสอบได้ไม่เนียบอ่ะไอ้เราเสียเราว่าพารีไม่ใช่เลยสุราห์ที่เจริญที่วิโรห์ไอ้เราเจ้ามาเราเสียแล้วเนี่ยนึกไปไหมจูเรียงานี่กับปีที่วิโรห์น่าทำเสียเราอีกไปเราสอบมาเลยที่เจริญถ้ามาได้นานมาแล้วว่าเสียยากอ่ะมาที่อเมริกาเสียเจริญเลยเจ้านายจะมาเป็นข้าราชการไปเสียเจริญไปเสียเนี่ยไปไหมเสียพี่อันเด็ดต้องฟ้าละ จ้าจงก็ลูเล่มาเต้าบัวก็เล่นจ้าเลยเขาตัวบีอายุพี่มีป่าเลยพี่อ่ะลูเล่พี่อ่ะเต้าบัวมาพี่อ่ะตัวผู้บีเต้าบัวเล่นจ้าลาโรเสียลีเดลิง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 จ้าละฮะ
ชาลีเลยจ้าล่ะซอมันน่ะดาเทรีโรก็นักก็ไล่ซวยกันแล้วซวยลงไปยาတော့ตะบัวดิตริกขอกไปจ้าล่ะตอกชีหยอกတော့เตียแทนป่ะอารมณ์ละชูเนี่ยกูมองมองรู้ว่ารู้ว่าตั้วพี่တော့ชาลีเบ้ที่ตั้วแล้วป่ะเลยบ้าผีบ้าผีบ้าผีเอ้อตั้วเส้นเย็นไปกว่านี่เบ้รู้เส้นเย็นไปโหรงก็တော့ไม่ตีบ่ผีอ่ะอะกูတော့ตีบ่ผีอ่ะตะบี้တော့ไอ้ชีเมษาผิดเกเรผีอ่ะตะบี้တော့นองดอก็ตะบี้တော့โกไดตันเลี้ยงเนี่ยเสกก็ป้ายพ
ခဲ့တယ်ဖေဟာတပည့်တော်နိုင်ယူခဲ့တယ်အဲ့ဒီနောက်တော့ကအခုအလူလေးတောင်မှာနတ်ဘလူးကြီးဖြစ်နေတယ်ဖေဟာသူကန်ချလိုက်တာတပည့်တော်အောက်ကျသွားတာဒါတပည့်တော်ဒီကနေလာတော့အေးပုပ်ပေနေဝသအဘိန်ကြီးဆရာတော်အဲ့ဒါသုံးမခြင်းလို့စကားကိုစလိုက်တာပုပ်ပေနေဝသအဘိန်ကြီးဆိုတာကဘယ်တွေဟောစားဖို့မဟုတ်ဘူးနေသိတာတွေလျှောက်ပြောရင်တဲ့နှောကုန်းကနွားပြောက်ထားလဲလာမေးလိုက်မယ်တဲ့ရန်ကုန်ကစိန်ပြီးပြောက်တဲ့တကမာကြီးတွေလဲလာမေးလိုက်မယ်တဲ့ပုပ်ပေနေဝသအဘိန်ကြီးဆိုတာဘယ်တွေဟောစားတဲ့ဘိန်ကြီးပုပ်ပေခန္ဓာကားဘယုံထံတော့ဘွာအပြင်တကား၆ပုံကထိကြိုက်တိုင်းထိကြိုက်တိုင်းထိကြိုက်တိုင်းလောဘကိလေသာဒေါသကိလေသာမောဟကိလေသာကိလေသာတွေကိုတတ်ချလိုက်တော့ဖြစ်ခဲ့တဲ့ဘဝစဉ်နေအခုအတိတ်ဘဝကတတ်ခဲ့လို့ဒီနာဘလူးကြီးကကန်ချလိုက်တယ်ပုံဝင်နိဗ္ဗာန်သာဘိညာဉ်ရတဲ့တိုင်းဆိုစင်စဲတယ်ဘာကြောင့်လဲအာငါသတ်လာတာပဲအเจ้าကငါအเจ้าပါလားငါဟိုတော့ကသူ့သတ်တောင်တတ်ခဲ့ပါလားသူကငါခြေတော့လည်းကန်ချတာတော်သေး၏ကိလေသာဖြတ်ချလိုက်ဒေါသကိလေသာနော်အဲ့တော့လောကရနဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းကိလေသာဖြတ်ချတဲ့အဘိညာဉ်ဘေးတွေဟောစားတဲ့အဘိညာဉ်မဟုတ်ဘူးဆိုအဲ့ဒီတလုံးတော့တပြေတော့နာလိုက်ရတာပေါ့ပုပ်ဘေးဒီဝသအဘိညာဉ်เจ้าဆရာတော်ဆုံးမဆရာလေးတော်တပတ်ဒိနာနောက်မိုးကောင်းမှတရားပွဲလှုပ်တော့ဒီတော့လွတ်လွတ်လပ်လပ်မေးတယ်တကားကြီးတဲ့ဗရာစာယီသာဝေကတခြားပါသူသာဝေကတခြားပါတဲ့ဒီလိုမဟုတ်ပါဘူးတဲ့သူ့เจ้าနဲ့သူလာတာပါပဲတဲ့ဒီလိုပြောတယ်လောကီရဲ့နောက်ပိုင်းဘယ်လိုဖြစ်သွားတာလဲ။လောကီဝကျွေးတွေရှိတယ်လေ။သားတွေသမီးတွေနဲ့နှုတ်ပေမဲ့အခုသူ့စိတ်ဟိုရောက်နေပြီ။ဘာလို့လဲ။သားတယောက်သမီးတယောက်သမီးကြီးလည်းသူ့အိမ်တော်နဲ့သူဖြစ်သွားပြီ။သားကကျန်ငါ့ဘွဲ့ပင်မောမှာ Cadet Engineer ပေါ့။ဒီမှာ Sea Service သူ2နှစ်ရရင်နိုင်ငံခြားဒေသသိမ်းမောကိုတက်တော့မှာပေါ့။သူစံပွဲတွေဘာတွေဖြည့်ပြီးရင်ဒေသသိမ်းမောတက်ပြီးရင်သူ့သားသမီးအတွက်ဘာမှပေါကမရှိတော့ဘူး။အဲ့တော့အခုသူသဲအင်းကိုပြန်သွားဖို့အာရုံသူတော်တော်ပြုတ်လေဒကာကြီးခုနားလေတဲ့တစ္ဆာတရားတရားမထုတ်ခင်ကအသိနဲ့အခုတရားထုတ်ပြီးတဲ့အချိန်မှာသိတဲ့အသိပေါ့ဒါကြီးသိတဲ့တရားဆရာတော်ရဲ့တပြည့်တော့တဘာဝတစ်လုံးပဲပေးတယ်တဘာဝတစ်လုံးပဲပေးတော့သူတို့တဘာဝတည်းပဲနေတယ်ဘလို့တဘာဝတစ်လုံးပြောဆရာတော်တို့ရုပ်နဲ့နာတွဲရှုတယ်ပထမရုပ်ကဖောက်ပြန်တဲ့တန်ကခန်းစားဖောက်ပြန်တဲ့ခန်းစားတယ်ဖောက်ပြန်တဲ့ခန်းစားတယ်နှစ်ပေါင်းပြားစွာရှုတယ်သူ့အချိန်ကြလာတော့သူ့အချိန်ကြလာတော့ဆရာတော်ဘုရားကြီးရဲ့အပန်တော်ကတပြည့်တော်နားတဲ့ဝဲလာတပြည့်တော်ရှုနေတယ်အဲ့ဒီအချိန်ကတပြည့်တော်ရဟန်းဝတ်တယ်နှစ်တက်ဝတ်တဲ့ရဟန်းဝတ်တယ်မိုးကောင်းဓမ္မယုံပါမနေရဲဝတ်တယ်တပြည့်တော်အချိန်ရသာဝတ်တယ်မတတ်ပါဘူးဗျာရက်လည်းမတတ်ပါဘူးလလည်းမတတ်ပါဘူးအချိန်ကာလလည်းမတတ်ပါဘူးပြည့်စုံပါပဲဒီနေ့ကတပြည့်တော်အာရုံကြတဲ့နှစ်ဖက်လုံးမဲ့လောက်ရတာပဲအဲ့လိုဝတ်တယ်အဲ့ဒါမှတရားထိုင်ဖောက်ပြန်တဲ့ခန်းစားတယ်ဖောက်ပြန်တဲ့ခန်းစားတယ်ရုပ်ကိုဖြုတ်လိုက်တော့နာတစ်လုံးနဲ့ရှုတော့တပည့်တော်မျက်စိတော့မှိတ်ထားတာပေါ့အတန်တော်ကလည်းကြာတယ်ဒီအချိန်ကတဲဟုတ်ဆရာတော်ရှိသေးလားမရှိဘူးဘယ်နှစ်နှစ်လောက်ကြာမှလဲဆရာတော်ကြီးမရှိဘူးနှစ်နှစ်သုံးနှစ်လောက်ကြာပြီဆရာတော်ခန္ဓာဝင်ချပြီးပြီးအန်တီမာတွေဘာတွေအကုန်ပြီးပြီရုပ်ကိုပယ်လိုက်တော့ရုပ်ကိုမရှုနဲ့နာမည်ရှုတော့ဘယ်လိုရှုရမလဲဆရာခန်းစားပြက်ခန်းစားပြက်ခန်းစားပြက်တပည့်တော်ကလည်းရှောက်နေတာမျက်စိပိတ်ပြီးရှောက်နေတာမျက်စိကတော့ရှုနေတော့ဟိုနာတိပြားတော့အသိကတ်ထားတော့ခန်းစားပြက်ခန်းစားပြက်ခန်းစားပြောနေတာပဲခန်းစားပြက်ခန်းစားပြက်ခန်းစားပြက်ကဘယ်တော့ဆုံးမှလဲဒီလိုထက်ရောက်တယ်နော်ခက်ခဲပြည့်ဘယ်တော့ဆုံးပါလဲဒီမာကြီးဟောဒီမာကြီးဆိုတာလဲဆရာတော်အပါတော်ပဲဒီမာကြီးတဲ့နော်တပည့်တော်တော့ချုပ်နေတာပေါ့ဒီမာကြီးဆိုတာကြီးတယ်ရက်စီတော့ပွဲပြူစိတ်နဲ့ကြီးတာပေါ့ဝါယာဂျူးလေးနှစ်ချောင်းပြနှစ်ချောင်းလာတိတ်မိပွန်းပြန်ဆွဲလိုက်တယ်မရှိဘူးလက်ခါပြတယ်ဖြစ်ချုပ်ဖြစ်ချုပ်လေသူဘယ်တော့ဆုံးလဲဖြစ်တယ်ချုပ်တယ်ဆုံးပြီဖြစ်တယ်ချုပ်တယ်ဆုံးပြီနှစ်ခါပြတယ်ဒီလိုခက်ခဲပြည့်ဘယ်တော့ဆုံးပါလဲလို့ပြောတယ်သိပြီတပည့်တော်သိပါပြီဖေဟာစိတ်ရပဲပြန်လျှောက်တယ်အဲ့ဒီကလေးကစပြီးခန်းစားပြပဲရှုတယ်ရုပ်ဖယ်လိုက်ပြီခန်းစားပြပဖြစ်သပြအကုန်လုံးဓာကြီးတွေပါလဲခန်းစားပြအကုန်လုံးခန်းစားပြခန်းစားပြခန်းစားပြနိုင်ကပ္ပထတလုံးလည်းမရှုဘူးအဲ့ဒါလေ၃လင်းတင်းလောက်ကြာတော့ရှုရင်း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 ကနေတပြည့်တော့ခန်းစားတာရှာမတွေ့တော့
ตรงนี้เนี่ยสุดาก็เนี่ยนั่นเตียชุบมันนี่ล่ะนี่สิบ่มันดิอ่ามันเนี่ยนั่นบ่ชุบบ่ได้โดยตลอดแล้วโหอเฉิงน้อมมันเนี่ยเนาะดีรอบ่ฮู้บ่ชุบเนาะหนีไล่เนาะชุบนี่ล่ะนี่ตาแล้ววินเนี่ยนี่สิบ่มันเนี่ยชุบอยู่เว้ยเตียถ่ายเนี่ยไอ้มาแล้วไอ้มาแล้วถ่ายบ่ได้ถ่ายเนี่ยไอ้โหลเนี่ยต้องก็เปิ้นเส้นแล้วอยู่บ่ตั้วไล่หยังตะหลุบตั้วไล่หยังเลยสิงห์บ่ได้โดยบ่ตั้วไล่บ่ตะหลุบบ่เมียบ
ရှာတယ်မတွေ့ဘူးခန်းစားရကိုရှာလို့မတွေ့ဘူးမတွေ့ဘူးမတွေ့တော့ဟိုစိတ်ကမတွေ့တရားရှာမယ်ပေါ့ဘာလို့ပြောက်သွားတယ်ငါရှုံတည်တယ်ရှုခွက်ဘာလို့ပြောက်သွားတယ်မတွေ့တရားရှာစိတ်ထဲကဘယ်အထိတောင်ရှာလိုက်တယ်စိတ်ကရှာတာစိတ်ကြဝလာတစ်ခုလုံးရှာတယ်ဟောစိတ်ထဲမှာပေါ်တယ်စိတ်ထဲပေါ်တယ်စိတ်ကစကြဝလာဖျားရှင်တို့မြတ်ကြီးတောင်မိန့်သွားတာပဲအမတန်ဇန်ရတယ်ညာစကြဝလာမရှာနဲ
တွေးကျင်တာဟုတ်ဒီခန်းစားပြဘာလို့ပြောင်းသွားလဲဒီခန်းစားပြဘယ်ရောက်သွားလဲခန်းစားတာဘယ်ရောက်သွားလဲလူကဆက်ကြော်လာလဲတပြေတော့မမြင်ဘူးပါဘူးရှားတာရှားတာစိတ်ကဖြစ်တာစိတ်ကဖြစ်ချင်တဲ့ဟာဖြစ်တာစိတ်ကရှားချင်လို့သာဒလောက်ဆန့်ရှာမယ်ပေါ့နော်မတွေ့ဘူးကဲခန်းစားတာမတွေ့ပြက်ထာကိုရှိသေးလားပြက်ထာကိုလိုက်ရှာပြီဟာပြက်ထာနဲ့ရှာလို့မတွေ့တော့မတွေ့ဘူးဖြာမတွေ့ဘူးခန်းစားတာမတွေ့ပြက်ထာလို့မတွေ့ရှုခွက်ကရက်နေပြီမတွေ့ဘူးဘယ်တော့မှရှာလို့မတွေ့ဆရာတော်ရဲ့အသံတော်ဝင်လာတယ်ခန်းစားတာဘာမရှိပဲတဲ့ပြက်ထာပဲရှိတော့ဘူးလေအဲ့ဒါသဘာဝပဲဖြစ်မရှိတာအပြက်မရှိအဲ့ဒါသဘာဝပဲဆိုတော့တပြည့်တော့စိတ်ထဲမှာဟဲဟုတ်သားပဲခံစားတာမှမရှိပဲပြက်တာပဲရှိတော့ငါခံစားတာရှားနေတာဒုက္ခကြီးပါလားမရှိတဲ့ဟာကိုငါရှားနေတာဒုက္ခကြီးနော်မရှိတဲ့ဟာပေါ်မှာငါလိုက်ပြီးတော့ရှုနေတာငါမရှိတာကြီးရှုနေတာပါလားရှိတာကသဘာဝပဲရှိပါလားခံစားတာလည်းမရှိဘူးပြက်တာလည်းမရှိဘူးမြင်မြင်တာသဘာဝကြားကြားတာသဘာဝစိတ်ထဲကအလိုလိုဖြစ်လာတယ်အဲ့ဒီလိုဖြစ်လာတဲ့အချိန်ကဘာနဲ့မှနှိုင်းလို့မရတဲ့ချမ်းသာခြင်းပဲလို့စိတ်ထဲကိုယ်ကခံစားတာကြီးရှားနေရတာလေအဲ့ဒီသဘာဝပေါ်မှာယက်နေတာနဲ့မတူလိုက်တာဟုတ်မဆင်းရဲလိုက်တာဆင်းရဲလိုက်တာဆင်းရဲလိုက်တာဒီမှာချမ်းသာလိုက်တာဒီသဘာဝလေးတစ်လုံးတူလိုက်တာမှာချမ်းသာလေသူ့သဘောနဲ့သူ့ပဲငါလည်းဘာဆိုင်ပဲနော်ငါဆိုရာလဲရှာလို့မရတော့ဘူးခံစားတာကိုလဲရှာခြင်းနဲ့အာလာရလဲပြတ်သွားတယ်ပြက်တာကိုရှာခြင်းနဲ့အာလာရလဲပြတ်သွားပြီတတိယတော့အာလာရမရှိတော့ဘူးဆရာတော်အဲ့ဒါသဘာဝပဲဆိုတော့အဲ့ဒီတဲကစပြီးတော့တတိယတော့သဘာဝပဲသဘာဝလေးတဲ့ပဲလေဘောဘောအဲ့နေရင်ကနေငါအတုဘာပဲလှဲ့တော့မယ်နာမဲ့ငါနာကမ္မထာမှာငါသဘာဝကိုယ့်ကိုသိလို့မဟုတ်ကိုညာကနေသူ့ဟာသူပို့တာပဲเนาะဒီတော့စာလက်တတ်တာမဟုတ်သူ့ဟာသူညာရတော့အာသူပါလဲလဲတော့ပို့ပါပဲတရားပွားပဲတရားလောက်စားပဲတရားယူကြပဲတရားဒါပဲထင်နေတာအထင်ညာနဲ့အပညာကိုရောက်အတင်းတွန်းနေတာဘာမှမကြဘူးဖဲမှာတကားကိုသဘာဝတစ်လုံးပဲပေးထားတယ်တဲ့เนาะပုတ်တာလဲသဘာဝပွားတာလဲသဘာဝလောက်စားတာလဲသဘာဝအယူကြတာလဲသဘာဝဆိုတော့เออสัตว์ปีรอกเปาะทีรอตะบี้รออตุบามาแล้วตะบาวะเนี่ยเว้ยชุบดีเลยโหฉิ่งเนาะตะบี้รอไอ้หลูเว้ยนี่ดิอตุบาชุบล่ะไม่จาไล่กูก็อตุบาโหรุ่งเนี่ยแหละชุบดิพี่อ่ะชุบไปเว้ยอะกูจะรอไอ้นี่เป้มาเสียรอก็ไอ้หลูอบิชิไล่ทํามาอกูรอตะบาวะเว้ยชุบรอเลยขันษาเป็ดสุดาก็ขันษาเป็ดขันษาเป็ดชุบเลยส่วนดกายบาขันษาดาโหอดิกติดเลยดกายขันษาเป็ดไม่ชุบขึ้นมาအများဖြင့်ခံစားတာရဲ့ပြက်တာရဲ့ကဘာခံစားတာဘာပြက်တာလို့ပြောမလဲပညာအနေနဲ့ဒီက6ဘောက်ကမြင်တဲ့ပုံမှာခံစားတယ်ကြားတဲ့ပုံမှာခံစားတယ်အသာရုပ်ပုံမှာခံစားတယ်ခန္ဓာကအနတ်ရုပ်ပုံမှာခံစားတယ်ရတာရုပ်ပုံမှာခံစားတယ်နော်ဒါပြက်သွားတဲ့သဘောရှိတယ်ခံစားတဲ့သဘောရှိတယ်ပြက်တဲ့သဘောရှိတယ်ခံစားတာနဲ့ပြက်တာနဲ့တွဲရှိသွားတာပဲဖြစ်မချုပ်ခင်နောက်ဆုံးအချိန်လေးမှာနောက်ဆုံးအချိန်ကခန္ဓာကပြောလို့ပဲရှူရရှူရင်ကဒီပျောက်သွားတယ်ရစီမိတ်ပြီးတရားထိုင်တယ်ရစီဖိတ်ပြီးတရားထိုင်ဝေဒနာမပေါ်ဘူးလားဝေဒနာပေါ်ဝေဒနာတော့မဟုတ်ဘူးကဒုက္ခဝေဒနာတော့မဟုတ်ဘူးကတော့ဝေဒနာပေါ်မှာဒုက္ခဝေဒနာခံစားတော့မဟုတ်ဘူးမရှိတော့ဘူးရှင်ဒီတိုင်းပဲသွားနေတာကြားတာမြင်တာဒီဆိုတော့ဒါကြီးဆက်ကြားတာမြင်တာဒါတော့စားတာထိတာသိတာနော်ခုနကဝေဒနာဆိုတာလည်းထိတယ်တပေါ်ဓာကြီးသေးပါဦးဟောလာတယ်မန္တမြခံစားတာဒီကောက်ခံစားတာခံစားတယ်
ไอ้ขันซ่าเนี่ยมาขันซ่าน่ะคนก็เปี่ยวทวาพี่รอขันซ่าน่ะชุญในใส่ไม่ชื่อหรอกชาหลุแล้วไม่ตุยหรอกไอ้พวกมาอาลายะเป็ดตานอกเลยชาญในใส่โกไม่ชื่อหรอกบลาจาจาชุบเปี่ยวนี่แหละตบาวะสู่ราลีเลยดิงเนี่ยสู่แล้วปอตวายอเปี่ยวทวาละไปปฐมเปี่ยวทวาเลยเปี่ยวทวาတော့ดกาชาเลยชาเลยไอ้ชาดาเนี่ยเปี่ยวทวาดาเนี่ยเฉยๆบลาๆจาจาขึ้นมั้ยทีนึงเลยကာလပိုင်းခြားတော့မှာကမ္မထထိုင်နေတဲ့အချိန်လေးပဲစက္ကန့်ပိုင်းလားမိနစ်နဲ့ချီပြီးရှာ။ဩကြောက်နေတာပေါ့နော်။ခံစားပြက်ရှုစရာမရှိဘဲနဲ့ဖြစ်သွားလိုက်တဲ့အချိန်ကာလလေးอ่ะအချိန်ကာလလေးอ่ะမိနစ်ပိုင်းလောက်တော့ရှိမှာမိနစ်ပိုင်းလောက်ရှိတယ်မှာပြီးတော့မှသဘာဝဆိုတဲ့အဉ္ဉံပေါ်လာတော့ပြောဆရာတော်ကြီးကအဲ့ဒါသဘာဝပဲဆိုတော့ပါအဲ့ကြမှာကြီးချမ်းတာကအဲ့ကြမှာဝင်လာတယ်မှာရှာနေတော့မချမ်းတာလေမရှာတော့ရှာခြင်းနဲ့စိတ်လည်းမရှိတော့ရှာရာကိုဒုက္ခဆင်းရဲတယ်ဆိုတာကြီးသွားသိသိသွားတယ်ရှာနေရတာဒုက္ခကြီးပါလားအားဆိုင်နေရတာဒုက္ခအားဆိုင်နေရဒုက္ခဒီဝိညာဉ်ကိုခံစားပြက်ခံစားပြက်ကိုစိတ်ညွတ်နေရတာကဒုက္ခပေါ့တယ်ပါဒါကြီးစိတ်မညွတ်တော့ဘူးတယ်ပါမညွတ်တဲ့အခါကျတော့ခံစားပြက်လည်းမရှိလွတ်သွားတော့ပေါ့ခံစားပြက်ကလွတ်သွားတယ်ပါအဲ့ဒါကိုသမုဒိယကြောင့်ဖြစ်တဲ့ဒုက္ခသမုဒိယပြက်သွားလို့ဒုက္ခချုပ်သွားတယ်ဆိုရင်တယ်ပါခံစားပြက်ကသမုဒိယကြောင့်ဖြစ်တဲ့ဒုက္ခတယ်ပါခံစားပြက်ချုပ်သွားတာကဒီသမုဒိယချုပ်သွားရင်ခံစားပြက်ဒုက္ခချုပ်သွားတယ်ချုပ်သွားတော့ပေါ့တယ်ပါဒါကသစ္စာလေးပါကိုအဲ့ဒီလိုပြောမယ်ဆိုရင်ကိုယ်တမှုရိယာကြောင့်ဖြစ်တဲ့ဒုက္ခပဲကိုယ်တမှုရိယာကြောင့်ဖြစ်တဲ့ဒုက္ခပဲဟုတ်တယ်အဲ့ဒီပုံမှာတမှုရိယာမရှိတော့အဲ့ဒုက္ခမရှိတော့ဘူးမရှိတော့ဘူးတမှုရိယာမရှိတော့ဒုက္ခမရှိတော့ဘူးအတုပအပေါ်မှာလည်းတမှုရိယာမရှိတော့ဒုက္ခမရှိတော့ဘူးအတုပလည်းအဲ့ဒီလိုလိုပဲဆရာတော်ကြီးကခေါက်ကလည်းလာသတိပေးတယ်တကားကိုသဘာဝတစ်လုံးတည်းပဲပေးထားတယ်သဘာဝပဲရှိတော့ပုဒ္ဓသဘာဝပွားတော်သဘာဝအယုကြာတာသဘာဝလောက်စားတာသဘာဝပဲရှိဆိုတော့ကိုယ်ကလိုပဲအတုပါပေါ်ပါတယ်ရှိတော့အဲ့ဆိုဒီကိဒုက္ခဝေဒနာပြင်းပြင်းထန်ထန်ရှိရတယ်မရှိဘူးဗျဒုက္ခဝေဒနာပြင်းပြင်းထန်ထန်ငိုတရားထိုင်တော့ရောဒုက္ခဝေဒနာပြင်းပြင်းထန်ထန်ခံရတာရှိတော့တော့ရှိတယ်ပေါ့တော့တော့ရှိတယ်နောက်ပိုင်းကျတော့နောက်တစ်ပြေးပြီးရောက်သွားတယ်ဆွေပါအဲ့ဆိုရင်ဒီကကြီးကတဘာဝနဲ့နေရတာကအချမ်းသာဆုံးပေါ့လောလောဆယ်နေထားမှာတဘာဝနဲ့နေရတာကတဘာဝကိုသိနေတာပေါ့အခုတော့တဘာဝပေါ်မှာပဲဒီလိုပဲနှလုံးသွင်းနေတာပဲအထုတလေအားဆိုင်ရတာတဘာဝကိုသိဖို့အထုတလေအားဆိုင်ရခြင်းဆိုတာလေဒီလိုလည်းမဟုတ်ဘူးဗျာဘလို့ဖြစ်မလဲမျက်စိမိတ်နှလုံးသွင်းမှနှလုံးသွင်းလေနှလုံးသွင်းမျက်စိဖွင့်တာရောမျက်စိဖွင့်ထားလေနှလုံးသွင်းလို့ရတယ်ဗျာဒီတဘာဝကိုတော့နှလုံးတဘာဝမရနေတယ်ဗျာအထုတလေခက်ခက်ခဲခဲရှာဖွေးရတာမရှိဘူးမရှိဘူးရှာခဏတစ်ချက်အောင်ကြည့်လိုက်တာနဲ့ဒီတဘာဝပြန်ပေါ်လာမယ်ပေါ့အဲ့ဒီတဘာဝနဲ့နေရတာချမ်းသာတယ်ပေါ့တယ်ဗျာတရားချမ်းသာတော့ဒီကကြီးကအဲ့ဒီအသိဉာဏ်လို့ဆိုတယ်ဗျာဒီသိဉာဏ်လေးရတော့လောကကြီးမှာနေထိုင်သွားလာပြောဆိုလုပ်ကြိုင်နိုင်နေပတ်သက်ပြီးတော့ဒါသတ်သတ်ဖြစ်နေတယ်။ဟောသတ်သတ်ဖြစ်နေတယ်ဗျာ။ဘလို့တတ်တတ်ပြော။သွားချက်ရှိတာလည်းသွားတယ်၊လုပ်ချက်ရှိတာလည်းလုပ်တယ်၊သို့သောသတ်သတ်ပဲ။သတ်သတ်ဆိုတာလည်းသိနေတယ်။သတ်သတ်ဆိုတာကိုသိပြီးသွားတယ်။သတ်သတ်ဆိုတာလည်းသိနေတယ်။လုပ်တော့လုပ်တယ်၊ငကိုတော့ငါဆိုတဲ့ထင်မှနဲ့လုပ်ခဲ့တာ။ထင်မှလုပ်ချက်ရှိတာလုပ်တယ်။သွားချက်ရှိတာသွားတယ်။အဲ့ဒီလုပ်တဲ့လုပ်ပေါ်မှာတရားမသိခင်ကနဲ့အခုတို့တဘာဝကိုနားလည်ပြီးတဲ့နောက်ပိုင်းကြတော့မတူဘူးလေဗျာဟိုတော့ကဟိုတော့ကသိတာကဟိုတော့ကသိတဲ့ပုံမှာတပြည့်တော့ထင်တယ်ဥပါဒါပါတယ်လို့ထင်တယ်အခုကဥပါဒါမပါဘူးလို့ထင်တယ်ဒီလုတ်တိုင်းကဘယ်လိုဘယ်လိုသဘောပေါက်ဟိုလုတ်ရတာကတော့ဆိုသွားလာလုတ်ကြိုင်တဲ့အခါမှာအာကြီးတဲ့လောဘဒေါသမောဟတွေမဖြစ်ဘူးပေါ့တဘာဝသိလိုက်တဲ့နောက်ပိုင်းမှာတင်ပါတတ်တက်လို့သိနေတယ်မဆိုင်ဘူးလို့သိနေတယ်ပေါ့တတ်တာကိုသိနေတယ်ပေါ့တက်ပါတယ်ဒီတွာလာပြောဆိုလုတ်ကြိုင်တာတွေကကိုယ်နဲ့မဆိုင်ဘူးလို့သိတာပါလုတ်ဆရာရှိတာလုတ်တယ်စားကြရှိစားမယ်တင်ပါဘယ်လိုအငမ်းမရမဖြစ်ဘူးပေါ့တင်ပါအဲ့ဒီနောက်ပိုင်းကျတော့လောကရံကြီးကြီးမားမားရှိလာတရားနာလေလာတော့လောကရံကတော့ကြီးကြီးမားမားရေလို့တော့ရှိပါမတွေ့ပါနေတတ်သွားပြီပေါ့တေတတ်ပြီပေါ့တင်ပါနေတတ်ပြီတေတတ်ပြီလို့ပြောနိုင်လားတော့ဘယ်လိုအဆုံးသတ်မယ်ဆိုတာတပြည့်တော်လည်းမသိဒီတော့စဉ်းစားကြည့်ဒီဘက်ကနာဂမထန်းကအဆုံးသတ်တာတစ်မျိုးဒီပဲအာသုဘကမ္မထာကြတော့လေဆရာတော်ကသဘာဝနဲ့ပဲရှုခိုင်းတော့ဘယ်လိုအာသုဘကမ္မထာမှာအဆုံးသတ်ပဲဆိုတာတပြေတော့မသိဘူးလုတ်ဆရာကြီးကလုတ်ရင်တော့သိသွားမှာပေါ့ရှင်းပါဦးဇင်းတို့တရားထုတ်တဲ့အတွေ့အကြုံရတော့ပြစ္ဆုတ်ပံတက်တဲ့မှာပြစ္ဆုတ်ပံမစင်းစားပဲရှင်းပါလုတ်ဆရာကြီးကလုတ်ရင်ရှင်းပါအခုတရားနားလဲတာကလည်းရှင်းပါလူကျင်လို့ရတာမှာရှင်းပါအာထုတ်လို့ရတာပဲမဟုတ်ရှင်းပါကိုလုတ်ဆရာကြီးကလုတ်သွားလို့ခံစားပြက်ခံစားပြက်ပြောတဲ့အတိုင်းလုတ်သွားလို့လုတ်သွားတယ်ခံစားပြက်ကိုလွတ်သွားတယ်ရှင်းပါလုတ်သွားတယ်အာသုဘကိုပြောတဲ့အတိုင်းလုတ်သွားတယ်ဒီအတုပလွတ်သွားတယ်ပေါ့တင်ပါအလုံးနဲ့ပဲရှင်းလို့ရမှာပေါ့အလုံးနဲ့ပဲရှင်းလို့ရမှာတင်ပါဒါရင်နောက်ကိုအနာကစဉ်းစားနေရင်တော့ရှင်းလို့ရမှာပေါ့မရဘူးမှန်ပါဗျာ
ဒီစုပ်ကလုံးချက်ရှိတာပဲလုံးမယ်ဆိုမှန်ပါအဲဒီကောင်ကိုတည်ဆရာတော်ပြောတယ်တပည့်တော်ဝင်ပြောက်ပါတယ်ဟုတ်ပါတယ်ဒါလည်းဒီလိုတာနေမယ်ဆိုရင်ပူစရာမရှိဘူးပေါ့တဲ့ပါတရားချမ်းသာတော့ဒါပဲလေဒီကိုင်ကိုတည်ထားတဲ့အသိဉာဏ်လေးနဲ့ပဲအားကိုပြီးတော့မှလောကီလုံးချင်ကြင်ပြောချင်ဆိုချင်တဲ့စိတ်တွေကိုတတ်ဖို့ပဲပေါ့တဲ့ပါအဲဒီအသိဉာဏ်နဲ့နေချမ်းသာနေပြီပဲအားကိုရှိနေပြီပဲပေါ့တဲ့ပါအဲ့တိုင်းပဲဆက်နေတယ်ဆိုရင်သူ့အနေနဲ့သူလမ်းပွင့်သွားမှာပေါ့မသိရင်လိုသေးတယ်ပေါ့တဲ့ပါတိမမလိုတော့ဘူးပေါ့ဒီတိဘွားကဆက်လုတ်ဆရာရှိတာအထုတ်ဆရာရှိတာအထုတ်သွားရင်သူ့အနေနဲ့သူလမ်းပွင့်သွားမှာပဲပေါ့အလုတ်ပဲပေါ့အလုတ်ပဲပေါ့အနာဂတ်ကိုပူကြမရှိပါဘူးပစ္စုပန်ဒါဒီတဘာဝအတိုင်းနေရုံမှာပဲတဘာဝပေါ်မှာခက်စိတ်စိတ်ကလေးနှလုံးသွင်းရုံပေါ့တဲ့ပါအဲ့ဒါဆိုရင်ကိုချမ်းသာနေရပဲဘာမှလည်းပူကြမှာမရှိပဲတဲ့ပါမပြည့်ပြတ်သေးတာတွေရှိလားလောကီနဲ့ပတ်သက်ပြီးစိတ်ပူစရာတွေရှိလို့လားစိတ်ရင်မူလည်းမရှိပါဘူးကြောက်ကြမှုလည်းမရှိပါဘူးကြောက်တာလည်းမရှိပါဘူးကြောက်ကြနေလို့လည်းပူပဲလေပူပဲကြောက်ကြနေလို့လည်းမရပါဘူးမရစိုးရင်နေလို့လည်းစိုးရင်ယုံပဲရှိမှာပဲကိုတရားမသက်ယုံပဲရှိမှာပဲတယ်ပါကိုလှုပ်ရှားကြည့်တာလုံးပါပဲတရားကြမှာပေါ့တယ်ပါအဲ့ဒါပဲပေါ့အဲ့လိုပဲနေယုံပဲပေါ့ခက်စိတ်စိတ်ကလေးနှလုံးသွင်းယုံပဲပေါ့သူကလည်းသူဖြစ်ရှားကြည့်တာသူကလည်းသူဖြစ်သွားမှာပေါ့ဂမ ాయి ရဲ့တရားတွေ့ကြုံနေလဲပြောပြပါဦးပြီးတော့အဲ့ဒါဂိုင်းတော့ပြတ်တာကိုဂမ ాయి နားလဲတလောက်ပေါ့ကိုအားထုတ်တော့ကိုစိတ်ကကြောင်လဲလေးကိုကိုပြောတတ်တလောက်ပေါ့အပြောင်းလာတော့တရားအမှန်တုတ်ခင်ရနေတော့မတူဘူးပေါ့စသရရအကုန်လုံးဟိုအတိအမြင်ကတော့ကွာတာပေါ့တွားရင်လာရင်မြင်လာတယ်ဒီခန္ဓာရဲ့ဒုက္ခခန္ဓာရဲ့ဆင်းရဲတွေဒါတွေကိုယ်စိတ်ထဲမှာတော့အတိပေါ်နေတာပေါ့ဒီလိုမြင်လာပေါ့ခန္ဓာရဲ့ဒုက္ခဆိုတာကဘယ်လိုခန္ဓာရဲ့ဒုက္ခလဲတရားထုတ်လိုက်တော့သိတာခန္ဓာရဲ့ဒုက္ခကဒီနေရင်ထိုင်ရင်တွားရင်လာရင်အစပေါ့မတူသူတစ်ပါးဒီလဲတွားတာလာတာကြည့်ရတာလဲမတူလေဆင်းရဲတဲ့ဒီဝိခန္ဓာကြီးဒုက္ခခန္ဓာကြီးဆိုတာတော့မြင်နေတာပေါ့သာရတတ္တာအစပေါ့လေဆင်းရဲတဲ့ဒီပေါ်မှာလောဘမရှိဘူးပေါ့တရားတော်ပေါ်မှာယုံကြည်တဲ့သရတရားကြတော့တရားပေါ်မှာယုံကြည်တဲ့သရတရားကတော့ရှိပါတယ်အမြဲတမ်းအားလဲထုတ်ပါတယ်အတတ်မှုမဲ့တရားကြီးတော့ဘလောက်ထိတရားကိုအားကိုးတတ်လာလဲတိုင်းလိုင်းမှာနှလုံးသွင်းလို့ရလားတိုင်းလိုင်းနဲ့နှလုံးသွင်းပါတယ်အမြဲမပြတ်လို့လည်းနှလုံးသွင်းပါတယ်ဘယ်ချိန်ဖြစ်ဖြစ်ပေါ့လေအမြဲတမ်းနှလုံးသွင်းတာပါဒီကတော့ဘာအောင်နှလုံးသွင်းလဲဒီကမိုက်ကြဘုရားဆရာတော်ဗျာကြီးရှိတော့အတုပါတော့နှလုံးသွင်းလာပဲဒါပေမဲ့ပေါ်တော့မပေါ်သေးပါဘူးဝေဒနာတွေရောဝေဒနာတွေလည်းချုပ်တဲ့အထိတော့ဆရာတော်ဗျာကြီးရှိတော့အထုတ်ဖူးပါတယ်ဘာဝဝနာလဲအဲ့ဒါတွေတော့သိနေတယ်လေအဲ့ဒါထုတ်တာပဲဒါပေမဲ့တပည့်တော်မပြောတတ်ဘူးတိုင်းခုဆရာတော်ဆရာရဲ့တရားကိုဘယ်လိုနားလဲလဲကိုယ်တိုင်အထုတ်ကြည့်တော့ဒီကမိုက်ဘလောက်တိုင်းတာအထိတိုင်းခုဆရာတော်ပြောတာကိုမှန်ကန်တယ်လို့ကိုယ်ခန္ဓာထဲမှာတွေ့ရတယ်လေပေါ့ဝေဒနာတွေလားအတုပါတော့နားမလဲသေးဘူးပေါ့အတုပါတော့မတွေ့သေးဘူးပေါ့ဒါပေမဲ့ဒီခန္ဓာရဲ့တော့အတုပါတနေ့ဖြစ်ရမယ်ခန္ဓာဆိုတာတော့ဒါတော့အမြဲနှလုံးသွင်းနေတာပေါ့ဝေဒနာလည်းဒီယုံကြည်ရှိရင်ဝေဒနာရှိတယ်ဆိုတော့အသိရတော့သိနေပါလေဓာတိလေးပါဝန်နာလေလားဓာတိလေးပါတိတ်တော်သဘောမပေါက်ဘူးဝေဒနာကြတော့ဒုက္ခဝေဒနာလားဒါမှမဟုတ်ဖြစ်ဒုက္ခဝေဒနာဘလောက်ပြင်းပြင်းထန်ထန်ဖြစ်ခဲ့ဒုက္ခဝေဒနာတော့တော်တော်လေးပဲပြင်းပြင်းထန်ထန်ဖြစ်ခဲ့ပါတယ်အဲ့ဝေဒနာကိုဘလို့နားလဲလိုက်လဲငါနာလားလားငါနာတဲ့သဘောကနေပြီးတော့ရှင်ဝင်ရှင်နေဒီဘုရားချုပ်သွားတဲ့အထိတော့အထဘူပါတယ်လုံးဝချုပ်ပြောက်သွားတယ်ပေါ့တယ်မအဲ့နောက်ပိုင်းကျတော့အဲ့ဒုက္ခဝေဒနာဆက်ပြီးပေါ်လေးလို့လားပေါ်တဲ့ခါလဲပေါ်ပါတယ်ဒုက္ခဝေဒနာမမြင်ရတာကိုတော့သိလိုက်ရတယ်ပေါ့တယ်မမြင်တာကြားတာဒီမမြင်တာကိုနားလဲလားနားတယ်ပါလေကိုယ်တိုင်မြင်တာလားကျော်ရိုင်းနေလားမဟုတ်လေစိတ်ညင်သွားတာပေါ့လေစိတ်ညင်တဲ့တရားပေါ့ခုအတက်ဘယ်လောက်ရှိနေမှာကြာ89နှစ်ပါ89နှစ်ဒါကြီးက80နှစ်ဆိုတော့5နှစ်กว่าတယ်လောကမှာနေရထိုင်ရတာကြတော့တရားနဲ့မတွေ့ခင်ရတဲ့စာရင်တရားကိုဘယ်လိုအသုံးချတတ်သွားလဲလောကီမှာပေါ့ဓမ္မကြီးရင်ဆိုင်ရတဲ့လောကဓာတ်အနေနဲ့တရားကိုဘယ်လိုအသုံးချတတ်သွားလဲကိုဖြစ်ချင်တိုင်းဖြစ်လို့မရဘူးဆိုတော့အသိသိပါတယ်ဗျကိုမပိုင်တဲ့တရားကိုဖြစ်ချင်တယ်ဆိုတာဘာတွေကိုပြောတာလဲ။ဘယ်လိုအကျမ်းကိစ္စကြည့်ပြပေါ့လေ။ကိုဖြစ်ချင်မယ်မဲ့သူ့သဘောနဲ့သူဖြစ်ချင်မှဖြစ်တယ်။ကိုပိုင်တဲ့တရားမဟုတ်ဘူးဆိုတာအဲ့ဒီသိတော့သိပါ။အဲ့လိုသိတော့အာကြည့်တဲ့ဖြစ်ချင်မှုတွေကမရှိပါဘူး။မရှိဘူးပေါ့။အာကြည့်။တရားသိတော့အဲ့ဒါဆိုရင်အနတ္တသဘောလေးကိုတော့ကိုနဲ့မဆိုင်ဘူး။အကြောင်းအကျိုးပဲဒီဘောလေးကိုရင်းမိလာတာပေါ့။တယ်ပါဖေ။အဲ့တော့ရင်းပြီးတော့လောကမှာသိပြီးပူဇော်မရှိဘူးပေါ့။တယ်ပါဖေ။တရားနဲ့တွေ့ရနောက်ပိုင်းကတယ်မင်းနဲ့ဆန္ဒပူဆွေးရတာဝမ်းနဲ့ကြည်ကိုရတာမရှိပါဘူးနေတတ်သွားတာပေါ့တယ်မခင်ဗျာတော်တော်ပြည့်စုံပါလေခင်ဗျာ